သာသနာ့ဘာ2532ခုနှစ်ဘောဇာတိ1352ခုနှစ်ဘုဒ္ဓဂေနာတဒုလကိကျော်5ရက်နေ့နေ့လယ်ပင်ဇာမောလံဉာဏ်ကောင်းမျိုးရှင်းပါရင်ဘောဇေကြီးကျောင်းလိုက်တဲ့50မြောက်ရှင်းပါအပ်တော့ဓမ္မဥပဒနာတတိပဒံ10သက္ကံတရားအလုပ်ပြီးဝဲ၌ဟောကြားအပ်တော့ဥပဒနာလမ်းရှင်းတရားတော်တဲ့ဒီတရားတော်ကိုမဟုတ်ကြမယ်ဒီတရားတော်ကိုဟောကြားတော်မူတဲ့စိန်နိယဘောလောကထေရသဗ္ဗညေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောပြန်ဘုရားရှင်ကိုယ်ရှင်ရှိခိုးကြည့်ညိုကြအောင်။ဘာရဒီနမောပြန်ဘုရားရှင်ကိုယ်ကိုထပ်ထပ်တကရှိခိုးတာကဈာဟောယောဂိဘုရားဟိုကြားကြည့်ခြင်းလို့အခုစာရတဲ့အဲ့ဒါမှာဝေထားတယ်။အလောင်းဆုံးသောအန္တရာယ်တို့ကိုတမ်းမြင့်ခြင်းကသွားနိုင်၏။အလောင်းဆုံးသောကောင်းကင်ဆန္ဒတို့ကိုပေးခြင်းအကြောင်းဖြစ်သောနမောပြန်ဘုရားရှင်ကိုယ်နမောတမယတ္တမိမာတော်ယတ္တဓမ္မောနာနမောတမယတ္တမိမာတော်ယတ္တဓမ္မောနာနမောတမယတ္တမိမာတော်ယတ္တဓမ္မောနာယတ္တမိမာတော်အကျင့်ဒါနပါရမီသီလပါရမီနိကမပါရမီပညာပါရမီဝိရိယပါရမီခန္ဓာပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီဒီဟုသောပါရမီ7ပါးအပြား30များတဲ့အညီပါရမီတော်တို့ကိုဖြည့်ကျင်တော်မူသောတခုတည်းဒီစကားပါတိတ္တဇာကိုဆိုရင်သမိတာကိုဆိုရင်ဇနီးယောကိုဆိုရင်အင်္ဂါကြီးငယ်ကိုဆိုရင်အသက်ကိုဆိုရင်ဒီတော့ဇနီးလာကိုဆိုရင်ဒီတော့တကုသိတ္တိစွာကြောင့်ပါတိယဗုဒ္ဓမံကိလေသာမံခန္ဓာမံမေစုမံဘိသင်္ကာရမံဒီဟုသောသာဟာကိုအောင်မြင်တော်မူကြသောတကုသိတ္တိစွာကြောင့်ပါဗုဒ္ဓဝိဇာပုရိအာနေဝိမာအိစေဒိဋ္ဌိလညာစေဘဝိဇာတို့ကိုသိမြင်တော်မူသောတကုသိတ္တိစွာကြောင့်ပါမဂ္ဂရာဒုက္ခရာစရိယာကိုခန္ဓာဓမ္မပင်လန်းကြည့်စွာချောင်းနေကြောင်းပြစ်တော်မူသောတဘုဒ္ဓတိစံကြောင်းယသဗုဒ္ဓကတဘုရှင်သေတိချင်းအခြေသစ္စာလေးပါတရားပြုမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးသံဃာတော်၌ဓမ္မအဝိဇ္ဇာဖြင့်အရင်းမူလာကြည့်သောတခါမှာပြိတာပြိတာမိုက်မှောင်သည်နမကြခြင်းဖြစ်ခြင်းမလားပြစ်စီရခြင်းအလင်းရခြင်းရှိတော်မူတော့သည်ဓမ္မဗုဒ္ဓကတဘုရှင်သေတိချင်းအဝိဇ္ဇာဖြင့်အရင်းမူလာကြည့်သောတခါမှာပြိတာပြိတာမိုက်မှောင်ခြင်းဖြင့်သောတိသာလေးပါတရားရှင်ရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေသူတော်ဗုညလင်္ကတို့ကျေနပ်မြော်ဘုရားတိတော်ဤနမောမင်္ဂလာကရဏလည်းဥစ္စာ၌ကြည်စကုန်ရောဘုရားမြတ်တို့ကိုယ်တို့ရှိခိုးခြင်းသည်အခုနေရမစင်မြေမပါမှန်သာမတည်ဖြစ်ပါ၏ဤမေလာဘုရားသနာမင်းသာဤသို့ဘုရားရှိခိုးရာကြောင့်ဖြစ်သောသနာမစေနာကြောင့်ဒီကောင်သည်ဖြင့်အာဖြစ်တဲ့အောင်မြော်ဘုရားတိတော်ဤဧတဝါကဘိညုကဗေယံမြေစေအာမောဇာပင်တရားနာဝိတာဘံဘုရားဝါမိယရိစီတာသောအကျင့်အကျင့်အလိုရှိရာတောင်းတာသောကံကြောင့်သာမင်္ဂလာချက်သည်အထွေထွေသည်ယတိသာဘုရားအကျင့်အကျင့်အလိုရှိရာတောင်းတာအတော်တိုင်းသမိတ်တုထင်သောမြတ်ဝင်နာရောက်၏ကျိုးလောင်လျံကြီးအမရှိရာအောင်ပြည့်ပြည့်စုံပါစေသတည်းတရားတော်ကိုမဟောမီမနာမီဒီတရားတော်ကိုဟောကြားတော်မူခဲ့တဲ့စေတရားဘောလောကဒုက္ခတပည့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောပြဘုရားရှင်ကိုယ်ပြင်ရှေးကိုကြည့်ယူပြီးတော့ဒီရဏလာရှင်တရားကိုဆက်ဟောမီဆိုတော့ဒီလင်္ကာလေးကိုတော့ပြန်ဆိုပါအောင်ကတဘာကုံလုံးဟောပါဘုရားညပါရမညပါရမဘုရားဘွဲပါအတ္တနာတ္တဝေကြတိချာဝေကြတိချာဝေနံစိတ်သာဝေနံစိတ်သာသောမကျူလာသောမကျူလာဤသို့အခြေကအကြဆုံးသည့်ဝိပဿနာဘာဝနာတရားပွားများတဲ့ပုဂ္ဂိုလ်တွေမှာပညာပါရမီနှစ်ရပ်ကအာထုချိန်နဲ့အာထုချိန်နဲ့မှာတွဲနေဖို့လိုတယ်။တရားရှင်ကလည်းဘုရင်တို့ကမနည်းတော့ဘုရင်တို့ပြောခဲ့တယ်လေပညာပါရမီနှစ်ရပ်ရှိရာပညာသံသောမှန်မှန်ပြောက်မှာပါရမီသံသာပွားရဖြစ်မှာငါကုသကျင့်တတ်လေလန်းတာဆိုတာနဲ့ပတ်သက်လို့ဘုရားရှင်ကရမယဒေသနာတော်ဟာနှစ်မျိုးရှိတယ်သမုဒိဒေသနာလို့ခေါ်တဲ့ပညာပညာနည်းနဲ့ဟောတဲ့ဒေသနာတစ်မျိုးရှိပရမတ္ထဒေသနာလို့ခေါ်တဲ့သစ္စာနည်းနဲ့ဟောတဲ့ဒေသနာတစ်မျိုးရှိဘယ်လိုလဲပရိစ္ဆေကလောကဒေသနာတော်ကိုပဲဘုရားနှစ်မျိုးဟောတာအဘိဓမ္မာနိသုတ်တန်နိလို့ဘုရားဟောပရိစ္ဆေကလောကဒေသနာကိုနှစ်မျိုးဟောတာဒီဇာတိတို့သရမရဏတို့ဒီစားပြခုဒီပြောရတဲ့ခါကျသမုဒိဒေသနာနည်းဖြင့်ဒီနည်းပြောစိတ်တန်နည်းဖြင့်ဟောထားတာဇာတိပရိသဏေဆိုတာလဲအမိဘငါးတို့ကပရိသဏေနေတာဇရာအိုတာလဲအခုလူအိုသလိုအိုတာမရဏနေတယ်ဆိုတာလဲအခုသိ
မရဏပြုရဒေဝနာစောက်တံကြီးကိုဟောထားတာအဘိဓမ္မာနည်းဆိုလို့ရှိရင်တော့ဒီဇာတိကိုဘာယူမလဲရုပ်ရဲ့ဇာတိနာမ်ရဲ့ဇာတိသရကနာရုပ်သရနာမ်သရမရဏဆိုတဲ့ရုပ်မရဏနာမ်မရဏဒီလိုယူတာကွာအဲဒါကြောင့်မလို့ဘုရားကြီးဒေသနာနှစ်မျိုးဟောတယ်သမုဒိဒေသနာပညာပရမတ္ထဒေသနာဟလာမဘောပြန်ဆံကံနဲ့ခန္ဓာအရဏဓာတ်တွေကိုခေါ်တယ်။ဘာလို့လဲနှစ်မျိုးဟောလဲဆိုလို့ရှိရင်တစ်ချက်တစ်ချက်ပုဂ္ဂိုလ်မှာရုပ်ပဲနာမ်ပဲခန္ဓာပဲအရဏပဲဓာတ်ပဲသစ္စာပဲလို့ပရမတ္ထနည်းအားဖြင့်ခေါ်မှသစ္စာလေးပါးတရားသိပြီးတော့မဲ့ဘုံလေးပါးရောက်မှပုဂ္ဂိုလ်တွေကိုဘုရားရှင်ပရမေပရမတ္ထဒေသနာနည်းအားဖြင့်ခေါ်တယ်။ပုဂ္ဂိုလ်ပဲတရားပဲနာမ်ပဲသူပဲယောက်ျားပဲမိန်းမပဲဟလာလူကြီးနတ်ကြီးမြမကြီးဘုံဘိမ့်မှာစသည်ဖြင့်ဟုတ်ရပြပါမှာနားလည်းပဲပုံကိုယ်တွေကအဲ့သမုဒိဒေသနာပုံကိုယ်တော်ကငါဘုရားရကြားမှုကပုံသိမ့်မှာအဲ့လိုခေါ်တယ်ဒါတော့ပုံကိုယ်ကလေးကတရားနဲ့တရားအကြိုက်ချင်းတူလားတူပါဘူးခဏကကြောက်လို့သမုဒိဒေသနာဟောမှာသစ္စာလေးကသိမဲ့ပုံကိုယ်ကိုဘုရားကသမုဒိဒေသနာတရားကိုခေါ်တယ်ပညာနည်းပေါ့ပရမတ္ထဒေသနာနည်းရဖြင့်ဟောမှာတရားရမဲ့ပုံကိုယ်ပရမတ္ထနည်းရဖြင့်ဘုရားကခေါ်ပြီးတယ်ဘုရားကအဲ့လိုဘုရားချုပ်ကလေးများလို့ဘယ်ဘက်ကိုကိုသမုဒိနေရာကိုဟောလို့ရမယ်ဘယ်ဘက်ကိုဗရမဏနေရာကိုဟောလို့ရမယ်လို့ဘုရင်ကအဲ့လိုမသိဘူးမသိတော့ဘုရားဟောတဲ့ဒေသနာတော်ရာကသမုဒိဒေသနာဟောပြလိုက်ရာကဗရမဏဒေသနာဟောပြလိုက်ပုဂ္ဂိုလ်ရဲ့အကြောင်းနဲ့ဇယနဲ့ကြိုက်သွားလို့ရှိရင်အဲ့ဒါကျွတ်တန်းဝင်သွားတာပဲဟုတ်လားအခုယောဂီတွေဘာလို့မကျွတ်သေးတယ်လဲဇယနဲ့ကြိုက်နေမမြည်သေးလို့ဒါပဲရှိရပါမယ်ဟုတ်လားဘာလို့မကျွတ်သေးတာလဲကိုယ်နဲ့တက်မဲ့ဇယနဲ့ကြိုက်နေမြည်တဲ့ကြိုက်တာကိုမနာသေးရလို့ဒါပဲပြောစရာရှိတာလားနာရင်ကျွတ်ပါပါလားဟုတ်ပြီလားဟုတ်ပါအဲ့တော့စိတ်ဓာတ်နဲ့ပြီးပါပြီဒီနေ့ကိုင်ကုန်ပါလေမကျွတ်လို့ရှိရင်တော့ဒါဒီဒီဘက်ကျွတ်မဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ဒါဥပဒ်ထားတာဟုတ်ပြီလားအဲ့တော့ဘာလို့တို့သမုဒိကိုဟောရခြင်းအကြောင်းတရား7ပါးဆိုတာလေးကိုရှင်းပြတယ်ဒါလေးအဲ့သမုဒိနဲ့ဗဒမနဲ့မကွဲတဲ့နဲ့ပတ်သက်တာဒါလေးရှင်းတယ်လားရှင်းပြတယ်ဒီလိုတော့ပါဆိုတော့ဘုရားရှင်ကတော်မြတ်ကြီးသမုဒိဒေသနာလို့ခေါ်တဲ့ပုဂ္ဂိုလ်တော်ကငါဘုရားယောက်ျားမိန်းမတွေကိုဒါမှလို့သမုဒိဒေသနာကိုဟောတယ်မယ်လို့ရှိရင်အချက်အကျောက်ကိုပြခြင်းအကျိုးစာလေးတွေသမုဒိဒေသနာကိုဟောရည်ဒါကိုပြခြင်းတော့အချက်အကျောက်ကိုပြတဲ့ဆိုတာကဘုရားတော်ကရှိတာကတော့တကယ်ရှိတာကတော့ခန္ဓာမှာရုပ်နဲ့နာမ်နဲ့ပဲမရှိဘူးလားတကယ်အရှိနေတဲ့ပုဂ္ဂိုလ်တော်ကဆိုတာတကယ်မရှိဘူးအခေါ်ရှိပဲရှိတယ်ဟုတ်ပြီလားဒါပေမဲ့လူတွေကပြောလို့ရှိရင်အမလေးငါ့ရုပ်တရားလည်းဆက်လိုက်တာငါ့နာမ်တရားဆက်လိုက်တာငါ့ခန္ဓာကလည်းဆက်လိုက်တာဆိုလူနာလေတာကွာဆက်တယ်ဆိုတာယုံနာကဆက်တယ်လားလူကဆက်တာလားပုဂ္ဂိုလ်ကတော့ဆက်တာလားယုံနာကဆက်တာလားအေးယုံနာငါကဆက်တယ်လူကဆက်တယ်ပုဂ္ဂိုလ်ကတော့ဆက်တယ်လို့ပြောမှလေဘေးလူနာလေနေကောက်ပြီလားငါယုံနာနဲ့ငါ့ခန္ဓာတွေကဆက်တယ်ဆိုရင်ဘေးလူပြောလို့ရှိရင်နားလေပါနားမလို့အဲ့ဒါကြောင့်မလို့ဘုရားရှင်ဘုရားပြကြီးဟိရတ္တပါတဲ့အချက်အကျောက်ကိုထင်ရှားပြခြင်းအကျိုးဟာသမုဒိဒေသနာလို့ခေါ်တဲ့အခုပုဂ္ဂိုလ်တရားမှာဝိညာဉ်ပရိသတ်တွေကခဏခဏကြားလို့ကာမန္တတ္တိဝိပ္ပစတိကာဏတရားတွေကိုခွဲဝေတယ်ခေါ်ဝေတယ်လို့မကြားဘူးလားကြားပါ့မယ်ကာမလည်းကိုယ်ပိုင်ဥစ္စာရှိတယ်ဟဲ့လားကံကြောင့်အကျိုးရတယ်လို့မပြောဘူးလားပြောပါမယ်အဲ့ဒါကြောင့်လေအဲ့ဒီကာမတက္ကတာတဏ္ဍာဒိဋ္ဌိကိုပြခြင်းအကျိုးမှာလေပဲသမုဒိဒေသနာကိုဟောရည်။အာဟုပြခြင်းအကျိုးမှာ။ကာမတက္ကတာတဏ္ဍာဆိုရှင်းပြရလို့ရှိရင်ကံကံအကျိုးတရားရှိတာကိုပြခြင်းအကျိုးမှာလေပဲသမုဒိဒေသနာပညာတိပညာကိုဟောရတယ်။အခုဒီလေအခုယောဂပုဂ္ဂိုလ်ကြီးဒီမှာကံဆရာမရှိဘူးလား။ဒီကံကြရာကအကြောင်းတရားကံဒီဥသောအကြောင်းတရားကိုပြုတော့မှဝိပ္ပေဆိုတဲ့အကျိုးတရားကိုရမယ်ဟုတ်ပြီလားဟုတ်ပါဘူးဒါတော့ဘယ်သူပြုတော့ဘယ်သူရမလဲဆိုငါပြုတော့ငါရမယ်ပေါ့ဟုတ်ပြီလားကသမုဒိငယ်ကမနှောင်ရပါလားမှန်ပါဗျာငါလည်းမရှိဘူးလားရှိလားသမုဒိငယ်ပါလေဟုတ်ပြီလားသမုဒိကပုဂ္ဂိုလ်ဆိုတာရှိတယ်ဒရဝါဆိုတာရှိတယ်ယောက်ျားမိန်းမဆိုတာရှိတယ်အဲယောက်ျားမိန်းမတို့ပြုလုပ်တဲ့အမှုဆိုတာလည်းမရှိဘူးလားရှိပါဗျာဒါရင်အမှုရဲ့အကျိုးလည်းမခံစားရဘူးလားခန္ဓာကဘယ်သူပြုတော့ဘယ်သူခံစားရလဲငါပြုတော့ငါခံစားရတယ်ပေါ့ဟုတ်ဘူးလားဒါကြောင့်ပြုတော့ရက္ခခံစားရတယ်မိမပြုတော့မိမခံစားရတယ်လို့အဲ့ဒီလိုကံအကျိုးတရားကိုထင်ရှားပြခြင်းအကျိုးတရားဟာလေသမုဒိဒေသနာပညာကိုပြောရည်ဟုတ်ဘူးလားဒီလိုတော့ကိုယ်လောက်တာကိုယ်မစားအောင်ဆိုရင်အခုယောဂီတွေအလုပ်လုပ်ပါအောင်လားလုပ်ပါဗျာဗျာမလုပ်ဘူးသမားအကျိုးလေးတော့မလုပ်တော့ဘူး
ြင်းထန်နေတော့ပြင်းထန်ပါလေ။ဒါကြောင့်မလို့ဘုန်းကြီးတို့တရားအားထုတ်ပြီးသားလို့ရှိရင်အတ္တတော်တော်ပြောက်သွားလို့ရှိရင်အဲ့ဒါသာဟိတဗျာအကျိုးကိုများများထောက်နိုင်တယ်။အတ္တအကွဲကနေလို့ရှိရင်ငါ့ဘုဆိုငါ့ဘုကိုမှတရားဘုပေးမှာပေါ့ကိုဘုပဲကိုလုံးမှာပေါ့ဟုတ်လားကွာ။ဒါကြောင့်ကိုလုံးတာကိုဟဲ့လားကိုရရည်ဆိုတော့ကိုမလို့ရှိမလားလို့ရှိရလား။ဟုတ်ကဲ့ပါဗျာ။ဒါကကိုပြချင်းအကျိုးမှာလေပဲသမုဒိဒေသနာဒီပြညာကိုဟောရည်။ဟုတ်ကဲ့လား။ဒါပြညာဟောခြင်းအကြောင်းတရားကိုဘယ်နှပါးလဲ။ဟိတုတ္တပကာမပကတာဟုတ်ကဲ့လား။ကံကံအကျိုးတရားကိုပြချင်းအကျိုးမှာဒါဝိမုဒိနေမှာဟောမှာဆိုအကျိုးပြောနေတာလေ။ဒါလည်းဆိုလို့ဒီဘုန်းကြီးပြတတ်တယ်သဘောပေါက်ဘူး။ဒါပါကြီးကာမကဝပစ္စယဇာတိမရှိဘူးလား။ဒီကကာမကဝဆိုတာဗာလဲအကျောင်း။ဒါကဇာတိဆိုတာလေဒါအကျိုးဟုတ်ကဲ့လား။အခုကောင်းကောင်းပြုရင်နောင်ကောင်းကောင်းမခံစားရဘူးလားခံစားပါအခုမိမိတို့ကခံစားနေတာဟိုကကောင်းကောင်းပြုခဲ့လို့ဒါကကောင်းကျိုးမခံစားရဘူးလားခံစားပါဟိုကမကောင်းတာပြုခဲ့ရင်မကောင်းကျိုးမရဘူးလားခံစားပါအခုကောင်းတာပြုရင်ကောင်းကျိုးမရဘူးလားခံစားပါမကောင်းတာပြုရင်မကောင်းကျိုးမရဘူးလားခံစားပါအဲ့ဒါကိုသိသိကျကျလို့ကြည့်ခဲ့ဒီယုံနာပြုတယ်ယုံနာခံရတယ်ဆိုလို့ရှိရင်ဟာယုံနာနဲ့ငါနဲ့ဘာမှမထားနိုင်စေတဲ့မကောင်းတာလည်းသူသိကျမလို့ဘူးလားအဲ့တော့ကောင်းတာကမိစ္ဆာမလုပ်ကမကောင်းတာသိကျလို့ပါပါငါခံရတာကဘုပဲဒီလိုရမှာ哦ဟုတ်ပြီလားအခုငါလည်းလို့ကြည့်ငါပဲခံရတယ်လို့သိရင်ကဲမကောင်းတာငါလုပ်ရဲဦးမလားလုပ်ရဲပါဘူးငါလည်းလို့ကြည့်ငါကောင်းကျိုးရမယ်ဆိုလို့ကြည့်ငါကောင်းတာမလုပ်ရဲဦးလားလုပ်ရဲပြီဟုတ်ပြီလားအဲ့ဒီအကျိုးကိုပြခြင်းအကျိုးမှာတရားဒီသမုဒိဒေသနာပြညာကိုခေါ်တယ်နော်ဘယ်လိုခလာတရားတော်ဒီလိုသေသေးချာချာတာမိလားတကယ်လုံးဝဝိညာဉ်ရှိတဲ့ပုဂ္ဂိုလ်တကယ်တတ္တိရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်လူပြင်းမဖြစ်ဘူး။အခုဒီကိစ္စကနေကအာဘုရားတရားတွေငငယ်ရမလိုက်နာနဲ့လိုက်နာလို့ရှိရင်တကြက်ကြက်လို့ရှိရင်စိတ်တက်ကြတယ်။စိတ်တက်ကြတယ်ဆိုလူပြင်းမှကြတယ်။တရားကိုတကယ်သိလို့ရှိရင်တကယ်လုံးဝဝိရိယထက်တယ်။တကယ်ဘာလို့လဲကံကံအကျိုးကိုတကယ်ယုံကြည်တာဟုတ်ဟုတ်လား။ဒီကိစ္စကကိုယ့်ကိုယ်ကိုလူပြင်းဖြစ်ချင်တာလူကောင်းဖြစ်ချင်တာ။လူကောင်းဖြစ်ချင်အဲ့နေရပါလား။တရားကြီးတရားမရချင်တော့ရကြတာ။ကြောက်ရတဲ့အိတ်လိုက်သားလိုက်ရေချိုးလိုက်အိတ်လိုက်သားလိုက်ရေချိုးလိုက်ဆိုရပါဘူးကတ္တပါတိလေးကသူကဘာလို့မှရပါလဲကံဆိုတာကအလတ်ကိုခေါ်တာဘာလို့ခေါ်တာလဲအလတ်ကိုခေါ်တော့ဒီလောက်ကဘယ်လိုရမှာလဲကိုလောက်ရမှာအလတ်ဟုတ်ပြီလားကိုကောင်းကောင်းလုပ်လို့ရှိရင်ကောင်းလို့မရဘူးလားကိုမကောင်းတာလုပ်လို့ရှိရင်မကောင်းလို့မရဘူးလားအဲ့ဒါကိုကြုံကြည့်လို့ရှိရင်ကဲဒီလိုလူပြင်းတရားဖြစ်အောင်မလားဒါကမကောင်းတာလည်းလို့ရှိကိုမကောင်းတာခံလားယုံနာဖောက်တယ်ဆိုတော့လူတွေနာဒီတို့ကြောင့်ယုံနာဖောက်တယ်ဆိုလို့ရှိရင်ဒါလူနာမဟုတ်ဘူးတဲ့ဟာဘယ်နဲ့ဘယ်ယုံနာလဲဘယ်သူယုံနာလဲကိုယ်မှလည်းယုံနာရှိတယ်ဝက်မှလည်းရက်အောင်ရှိတာလေဘယ်သူယုံနာလဲကြမဆုတ်ကုန်ဘူးလားဆုတ်ပါ့အဲ့ဒါဒီတို့ကြောင့်ဘယ်သူဖောက်တယ်ဆိုတော့အနာတော်ကလေးဖောက်ပြီဆိုကြနားမလဲပါဘူးလားနားလဲပါဗျာယုံနာနဲ့ယုံနာကဘယ်သူရဲ့ယုံနာလဲပြောလို့ရှိရင်အနာတော်ကလေးပဲတော့ကောင်းဘူးလားပြင်းရတယ်လိုက်တော့အဲ့တော့ဒီတော်ကြောင့်ဒီကယုံနာဖောက်တယ်ဆိုရင်အားလုံးတခါတည်းဒွေမိုင်းမပြတော့နားမလည်ဖြစ်ပုံရောတရှုပ်ထွေးပုံရောလို့အဲ့ဒါယောက်ျားတွေစိတ်အသက်တိကိုပြခြင်းအကျိုးမှာဆိုတာဒါဟောပြောတာဒီစီတော်ကြောင့်ဒီလောက်ကြီးတဲ့ကြောင့်ဘယ်သူဆောက်လုပ်တာလဲလို့လူတွေကအေးအခုတော့ဒီကြောင့်ဘယ်သူဆောက်လုပ်တာလဲနိုင်ရဆောက်ရတာလားဝိသကကြောင့်မဆောက်တာလားအဲ့ဒါလို့ယောက်ျားတွေစိတ်အသက်တိတို့ရဲ့စိတ်အသက်တိအမျိုးသမီးတွေရဲ့စိတ်အသက်တိကိုပြခြင်းအကျိုးမှာလေးပြီးတမှုတိဒေသနာပညာကိုခွာတရားဟောလို့သမုဒိနဲ့ပရမတ်ကတော့မရောတော့မရောသူ့ဉာဏ်နဲ့သူတော့မှန်နေတော့သွားတော့မရောဘူးလုံးဝမရှိကြတဲ့နေရာပါကဒီအသိအနေနဲ့ကမရှိထားမှာဒီလောကအနေနဲ့တော့မရှိဘူးလားရှိတာအဲ့ဒါကိုတကယ်မရှိဘူးလို့ပြောတယ်နော်မရှိဘူးကိုတတ်တယ်နဲ့မရဘူးတရားမသိတယ်မရှိတယ်ဒီနှစ်ခုတော့သဘောပေါက်တာတရားပရိသတ်ပြည့်ရကျိုးမှန်ပိစာနန္ဒရီအခုယုတ်တင်နာတွေကအမေတတ်တယ်ယုတ်တင်နာတွေကအဖေတတ်တယ်ယုတ်တင်နာတွေကယဟနာပုဂ္ဂိုလ်တတ်တယ်ယုတ်တင်နာတွေကဖယားသုသိတိအောင်လုပ်တယ်ယုတ်တင်နာတွေကတာဟာပုံဆွဲတဲ့စီလူတွေနားလည်ပါလားနားမလို့ဘူးဟုတ်ပြီလားအဖေတတ်ပြီမြတ်စွာဘုရားကိုသုသိတိအောင်လုပ်တယ်နားမလို့ဘူးလားလေပါဗျာလေဟုတ်ပြီလားအေးအဇတတတ်ပြီသုခတဲ့သမီးတော်မင်းကြီးကိုတတ်တယ်ဆိုနားမလည်ဘူးလားမှန်ပါဗျာအဲ့ဒါဘယ်သူဒီအဖေကိုတတ်တယ်ဘယ်သူဒီအမေကိုတတ်တယ်ဘယ်သူဒီဝါးနာပုဂ္ဂိုလ်ကိုတတ်တယ်ဘယ်ပုဂ္ဂိုလ်ဒီဘုရားကိုသွေးသိတရားလုပ်တယ်ဘယ်ပုဂ္ဂိုလ်ဒီသံဃာကိုသင်္ခိုးတယ်လို့ပြောလို့ရှိရင်ဒါပိဇာနန္ဒရိယကံဆိုတာဒါကိုခေါ်တယ်ပိဇာနန္ဒရိယကံပိဇာနန္ဒရိယကံကအမေကိုတတ်တယ်အဖေကိုတတ်တယ်
ယဟနာပုဂ္ဂိုလ်ကိုတတ်တယ်ဘုရားကိုသွေးသိမ့်ကြည့်အောင်လုပ်တယ်တဏှာသိမ့်ခွေရုပ်တွေကအဲ့ဒီကံပါလားပါပါဘုရားမပိုင်ကျိုးသားနေရဘယ်တော့မှရမှာကျိုးသားမှရမှာကျိုးသားမှရမှာအဲ့လက်စားလိုက်ရေချိုးလိုက်စကားပြောလိုက်ဆိုရမှာသူရုပ်တွေစကားပြောလို့ရှိရင်အထုတဲ့ရှိဘယ်သူများလဲဟမ်ဘုရားများသူတို့အပြောခက်နေတယ်အပြောခက်တဲ့ဆိုတော့စကားများကြည့်များပါတယ်တူကြံကြတော့အေးအဲ့ဒါကရတယ်ရတယ်ဆိုတော့ရတော့အောင်အထုမှရတာဘယ်လိုမှရတာရပါပါဘုရားဥပမာလေးတစ်ခုကိုသဘောကျတာရှိတယ်ယောဂီတို့ရင်းနှီးလို့ဒါလေးကြိုဘူးလားမကြိုဘူးနဲ့မြင်ဘူးတယ်ဟုတ်ကဲ့လားဒါမှရင်းနှီးတို့သေးသေးကထိုးလို့စီဒီရင်းနှီးကစိမဲ့သေးကြပါနော်ဒါနဲ့ယောဂီတရားကတခါတည်းကြံရပါများမိမွေးမိမွေးပြီးတော့ထင်းလေးစားနဲ့ထိုးပြီးရင်းနှီးတွေပြီးတော့ဘာသာအလုပ်တွေလည်းလုပ်တယ်။ကြကြကြတော့ဟာရင်းနှီးကတက်ထားပါလားဆိုလာကြည့်တော့မိရသေးနေပြီမှာ။မိပြင်တော့လက်ကတကပဲပြန်ပွေးပြီးတော့တကထင်းတုံးကြတကထိုးတဲရအောင်တဲပြီးတော့လုပ်နေပြန်ရော။ဒါကြဟာငါတက်ခဲ့ပါလားဆိုတကပြန်ကြည့်ကြတော့မမိရသေးသားဖြစ်ထင်းလဲကုန်ပါလို့။ဒါကြကြတော့ဟာခြေသေးပါကြလက်ကထင်းတုံးကြတဲ့တကထိုးတော့မိတို့ကလည်းပွေးပြန်တည်တော့ကြောက်လို့နေရကုန်သွားတယ်မိရလည်းတည်သွားရတယ်ရင်းနှီးဆူလား။ပြောပါဗျာသင်္ဆေကပုံပြီဘာလို့မဆူတာလဲပြတ်နေလို့ပြတ်နေလို့ပေါ့လားတကယ်လို့သုံးကထိုးပြီးလို့ကောင်ကနီးနောက်သုံးကအဲ့တော့လေးကထိုးပြီးလို့ကောင်ကနောက်သုံးကထိုးကောင်ကနီးနောက်သုံးကထိုးရင်မဆူလားဆူမလားဘာလို့ဆူတာလဲဆက်သွားလို့ဒီမှာအပူငွေအားကောင်းတော့ငါကအပူငွေပေးအပူငွေအားကောင်းတော့ငါကအပူငွေပေးတော့မဆူသွားဘူးလားဘုရားနည်းနည်းလေးပူလဲပူလာရောမရသေးပါဘူးဟုတ်ပြီလားသာဓကပြန်ပြီးအသင်ပြေးပြီးတခါတည်းကနပူလက်ပူပြန်မှာမေးရသေးပြန်ပြီဆူလားဆူပါဗျာတဲကြီးလက်ကူဖဲ့လို့လဲနဲနဲ့ပူလက်ပူပြန်မှာပြတ်ပြန်ရောနဲနဲ့ပူလက်ပူပြန်မှာပြတ်ပြန်ရောတရားကြရောတရားပါဘာလို့မရဘာလို့တရားမရရလာအောင်အာမထုတ်လို့မရတာဟုတ်ပြီလားရလာအောင်အမထုတ်လို့မရဘူး။ဒါကြောင့်မလို့ခုခိုင်းလို့တခြားထားပါအောင်တော့ခုရက်ကလေးအတွင်းမှာကိုပဲတဏှာနဲ့တဏှာဆက်အောင်ကြအောင်အထုတ်တာပြတ်ပြတ်နေလား။ပြတ်ပြတ်နေပါဘူး။ဟမ်။ဒါမျိုးကဆဲနဲ့ဆဲကပြတ်တာနောက်ကတဖြည်းမှတစ်ခါ။ဒါနဲ့ကပြတ်တာကလောက်။355ရက်အထုတ်တာကဆဲရက်ဒါနှစ်တိုင်းလောက်ဆိုတော့နှစ်နှစ်ချားမှတစ်ခါ၊သုံးနှစ်ချားမှတစ်ခါ၊ဆယ်နှစ်လောက်ချားမှတစ်ခါ။ဒီလိုတွေကတရားမရဘူးတွေရတယ်နော်။ကျက်ပြတ်ပါ့မောင်ဟဲ့အဲ့ဒါနဲ့သဘောပေါက်ပါအောင်ဟုတ်ပြီလားအဲတချို့အမရိငါအထုတ်တာကြားပြီးမရသေးတာတကြဟိုနီးသွားအထုတ်ပြန်မဟန်ကြတော့ဟိုနီးသွားအထုတ်ပြန်ဟိုနီးအနီးလက်ကဘာကဘာကိုယ်မရှိတော့သူသူအထုတ်တဲ့ကြီးတာလည်းစုံမရှိတော့တရားလည်းမရသေးဘူးအဲ့ဒါဘာဖြစ်လို့မရတာလဲမလို့ဒီတရားမှမလို့မရတာလားဘာမဖြစ်လို့မရတာပြတ်နေလို့မဆက်လို့မရတာဟုတ်ပြီလားပြီးတော့ကိုယ်အထုတ်တဲ့ဥစ္စာကိုလည်းကိုယ်ကထိုင်တော့ထိုင်တာပဲနားတော့နားမေလို့ဒီနဲ့ပါပါဖေရဟုတ်ပါဖေရအမလေးတကွပြီးတော့ပြစ်တာမိပြီးတော့ဘာသိဟုတ်ရတာမသိဘူးအဲ့ဒါအဲ့ဒါကြောင့်မလို့ဘုန်းကြီးကသေချာဟောပေးနေတာအဲ့ဒါသေချာနားတော့ဒီပညာပဒမကအမှန်အရေးကြီးတယ်ရောရောသွားတယ်နော်ဘုန်းကြီးတချို့တချို့နေရာတွေမှာဆန်းလို့ထုတ်တာရှိတယ်စေရနာကောင်းမှုတွေဟောဖို့သူဘယ်စေရနာကောင်းမှုလဲမသိဘူးဒီမှာလာဘုံကပညာပဒမမကွဲတာဒါအဲ့ဒီနေရာထွက်လာတာတရားနေရာကစေရနာကောင်းမှုတွေစေရနာကောင်းမှုဆိုရင်ကသူကသွားနေပရမတ်ကိုသူကနှင်းနေလှူလာတာစေရနာဆိုတာလားလှူလှူလာတာစေရနာပါဠိမှာသူကကြည့်နေတယ်ဗျာဒါကြောင့်လို့ဒီမှာကပရမတ်နေမှာပရမတ်အနေနဲ့ကြည့်ကြီးကနေမှာပညာနေနဲ့ကြည့်ရမှာဒီတို့ခုကြားရလို့မရဘူးနော်ဝိပဿနာသွားနေဆိုလို့ရှိရင်ဘာကိုကြည့်ရမှာလဲပရမတ်ကိုကြည့်ပညာနေမှာဘာကိုကြည့်ရမှာလဲပညာသမုဒိပညာကိုကြည့်ဒါကိုကြည့်ရမှာဒါပဲရလို့မရဘူးဒါဝိဒ္ဓမာကသီရတကတို့ဒါဝလကတာတရားပုရိသကြည့်ရကြုံမှန်ဆောင်းမယ်ပါဗျာယုံနာဆောက်တယ်နားလို့ပါဆောင်းမယ်ပါဗျာတကယ်တော့အမှန်ကပုဂ္ဂိုလ်တရားကသီရနာရှိလို့ဆောက်တာတော့အမှန်လေးဟုတ်ပြီလားဒါနဲ့သီရနာလို့ပြောရင်နားမလည်ဘူးအဲ့ဒါဝိဒ္ဓကကြောင်းမှကြီးဆောက်တယ်အာဒီသီရနာကြောင်းကိုသူဆောက်တယ်အနာဂတ်တိဆောက်တယ်ဆိုနားလည်ဘူးဟုတ်ပြီလားအဲ့ဒါကြောင့်မလို့အဲ့ဒါတွေကျွမ်းနေသူကျွဲဖို့ရည်ကြီးတယ်သူနေနေသူကတရားပုရိသကြည့်ရကြုံပိစာလန္တရီ
အမေကဘာဘုဒ္ဓတလဲဆိုလို့ဒီကိစ္စကပြောတဲ့ဒေါသကတက်တယ်ဆိုရင်ပြတဲ့ပရမတ်ဘုရားကမမှန်ဘူးလားအဲဘုဒ္ဓဒေါသလေဘာဒေါသလေဆိုပြောလို့ပြမခက်ဘူးလားအေးအဲ့တော့တဏ္ဍာကတကယ်ပရမတ်အဖြစ်ကြောင်းတော့ဒေါသကတက်တယ်ဟုတ်ကဲ့ဒေါသကတော့ပုဂ္ဂိုလ်တရားပိုင်းဒေါသပဲပေါ့ဟုတ်ကဲ့အေးဒီလိုအမှန်တရားကတော့ဒေါသကတက်တာတော့အဲ့တော့ပရမတ်တနေမှာပရမတ်အနေနဲ့ကြီးပညာနဲ့မှာပညာနဲ့လည်းဇူပဲကြည့်တော့ဒေသနာတိမေတ္တာဖြည့်ဝေအခုဖြစ်ခင်နဲ့ကျင်တာလေဆိုတော့အဇုတ်တွေကဖြစ်ခင်ကျင်တာလေနာမ်တွေကဖြစ်ခင်ကျင်တာလေဆိုကြလူနာလေပါလားနာမ်လေအာနာနာမေတ္တာပို့တယ်ဆိုကြလူနာလေပါလားနာမ်လေပါနာမ်လေနော်အဲ့တော့ပုဂ္ဂိုလ်သူမေတ္တာပို့တယ်ဆိုတဲ့ကတတ္တဝပညာကိုအာရုံပြုရတယ်အခုကြည့်ရလားအခုအဲ့ဒီမှာ98တိမေတ္တာလေးမပါဘူးလားမှန်ပါဗျာ။ဇယားလေးမှာကြည့်သေးသားထုတ်ထားတာနောက်ဒီစားလေး။ဟိုတော့မှဇယားလေးပါလေ။98တိမေတ္တာအဲ့ဒါလေးဝိညာဉ်နဲ့ပြောပြအခုဒီမှာမေတ္တာနဲ့ပတ်သက်လို့ပါနေလို့။အဲ့ဒါမှာဇယားလေးကြည့်။ဟိုမှာပုဂ္ဂိုလ်ဆင်းရဲဒီကရှိအလေအလေကောင်းမကြည့်ရမှာ။လုံးလုံးများစွာသတ္တဝါဘယဘေးအကင်းပါစေလုံးလုံးအဲ့ဒါလောကမြတ်သောသတ္တဝါဘုရားဘေးအကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်မြညာချမ်းသာသာခန္ဓာတစ်စုံဆောင်နိုင်သည်လို့အဲ့ဒါမှမပါဘူးလားပါပါဘုရားလောကမြတ်သောသတ္တဝါဆိုတဲ့ကရုပ်နာကိုအာရုံပြုတယ်လားသတ္တဝါကိုအာရုံပြုတာလားသတ္တဝါဒါကလည်းဆောင်းဝင်တက်ရှိအချိများစွာသတ္တဝါဘုရားဘေးအကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်မြညာချမ်းသာသာခန္ဓာတစ်စုံဆောင်နိုင်သည်မပါဘူးလားပါပါဘုရားအဲ့ဒါလည်းဒီဘက်က3 4ခုနဲ့အလေကောင်းအောင်တတ်တော့ပြရအောင်။ဒါကကိုချင်းရှားရှိအချိများစွာတတ္တဝါဘုရားဘေးရန်ကင်းပါစေ။ကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေ။ကိုယ်စိတ်နှစ်သက်သနာသာခန္ဓာပဲဆုံးဆောင်နိုင်သည်။မပါဘူးလား။မှန်ပါဗျာ။ကိုချင်းရှားရှိတဲ့တတ္တဝါကဲရုပ်နာမညွှန်းနေတာလား။နောက်ကပုဂ္ဂိုလ်ခေါ်ရမြတ်တတ္တဝါဘုရားဘေးရန်ကင်းပါစေ။ကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေ။ကိုယ်စိတ်နှစ်သက်သနာသာခန္ဓာပဲဆုံးဆောင်နိုင်သည်။အတဘောတွင်အကျုံလာသက်တာဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအနည်းကင်းပါစေကိုယ်စိတ်နှစ်ရချမ်းသာသောခန္ဓာပဲဆုံးဆောင်နိုင်သည်လို့မပါဘူးလားပါပါဗျာယုံနာကိုညှို့နေတယ်လားပုဂ္ဂိုလ်တော်ဘာကိုညှို့နေတာလားပုဂ္ဂိုလ်တော်ဘာညှို့ပါလားနောက်တစ်ခါဦးမကမိန်းမများစွာလုံးစုံမှာဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအနည်းကင်းပါစေကိုယ်စိတ်နှစ်ရချမ်းသာသောခန္ဓာပဲဆုံးဆောင်နိုင်သည်ရောက်ကြများသောလုံးစုံပါဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်နှစ်ပြားချမ်းသာသောခန္ဓာတစ်စုံဆောင်နိုင်စေမပါဘူးလားမှန်ပါဗျာ။အရိယာများသောလုံးစုံပါဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်နှစ်ပြားချမ်းသာသောခန္ဓာတစ်စုံဆောင်နိုင်စေပုရိသေများသောလုံးစုံပါဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်နှစ်ပြားချမ်းသာသောခန္ဓာတစ်စုံဆောင်နိုင်စေနတ်တို့များကလည်းတော့မှာဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်မြတ်ချမ်းသာသောခန္ဓာတစ်စုံပါလိုက်စေလူတို့များကလည်းတော့မှာဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်မြတ်ချမ်းသာသောခန္ဓာတစ်စုံပါလိုက်စေအဘေဘုံသားများကလည်းတော့မှာဘုရားဘေးရန်ကင်းပါစေကိုယ်စိတ်နှစ်သိဆင်းရဲခြင်းအလင်းကင်းပါစေကိုယ်စိတ်မြတ်ချမ်းသာသောခန္ဓာတစ်စုံပါလိုက်စေလို့ပုဂ္ဂိုလ်တရားလည်းမိ7ညောက်ဟုတ်ကဲ့လားဒါကြောင့်ရှင်မြတ်ကဘုရားဘေးရန်ဝင်ပါသည်ဆိုတာကဘုရားဘေးရန်ကင်းပါစေတာအဝေရာဟွန်းတူကဘာပြန်လာတာဆိုတဲ့နေ့တင်ဆင်းရဲခြင်းအဖြစ်ဖြစ်ပါသည်ဆိုတာကအဗျာပိတာဟွန်းတူအနိဂါဟွန်းတူဒီနှစ်ခုကိုပြန်လာတာကိုယ်တို့ကခန္ဓာကခန္ဓာပဲဆုံးဆောင်နိုင်သည်ဆိုတာကသူကျတဲ့နာပရိဟာရန်တူကဘာပြန်လာတာဒါပုဂ္ဂိုလ်ဆက်နှစ်ယောက်ကဒီဘက်ကတူက၄တူ၄တူ၄လေးတွေမပါဘူးလားဟုတ်ပါဘူး၄တူလေးဘယ်လောက်ရှိလဲ၄တူ၄တူနဲ့ရှိလို့မရပါဘူးလားရပါပါဒါကကဟိုကအစ်အရနဲ့အဲ့ဆက်နှစ်ယောက်နဲ့ပြန်တွဲအနောက်ရနဲ့ပြန်တွဲဆိုတော့အရက်ချင်းမျက်နှာနဲ့တွဲလို့ဒီအရက်ချင်းမျက်နှာမှာ၄ရက်ချစ်ဖြစ်မရဘူးလားရပါပါအဲ့ဒါဘာလို့မေတ္တာပို့နေတာလဲမေးလို့ဒီပုဂ္ဂိုလ်တရားတွေပဲဟုတ်ကဲ့လားရပါပါယုံနာကိုမေတ္တာပို့တာလားပုဂ္ဂိုလ်တရားကိုမေတ္တာပို့တာလားပုဂ္ဂိုလ်တရားပါကဲဒီယုတ်ဒီနာဒီခန္ဓာတွေမြဲပါစေခိုင်ပါစေပို့ကြည့်နိုင်ရမလားရပါပါဘာလို့မရယုံနာကငွေတွေကဒါပါဥပတိပင်ဖြစ်တည်ပြည့်ဖြစ်တည်ပြည့်ဒီလိုမနေဘူးလားနေပါပဲအဲ့လိုဖြစ်တည်ပြည့်နေတဲ့ဥစ္စာကိုကျေဒီယုံနာနှစ်ပြားငါးခန္ဓာဘုရားဘေးရကင်းပါစေလို့ပို့လို့ရပါလားမရဘူးနော်ပုဂ္ဂိုလ်တရားဝါဒီကိုတကြံပါစေချမ်းသာပါစေလို့မေတ္တာပို့လို့ရအဲ့ဒီမေတ္တာရဲ့အကျိုးအာဟိသံဃကိုကြားခြင်းအကျိုးဟာလေးပဲသမုဒိဒေသနာပြည့်ညတ်ဖို့ပါလေဟုတ်ပြီလားဝိပဿနာဘာဝနာပွားခြင်းလို့ရှိရင်ဒီမေတ္တာကနေပြတော့မှဝိပဿနာပွားလို့
ရတယ်နော်အဲ့ဒီကဘာလို့ခွာမလဲဆိုအတ္တဒိဋ္ဌိကိုခွာဘာလို့ခွာမလဲအတ္တဒိဋ္ဌိခွာအတ္တဒိဋ္ဌိခွာတယ်ဆိုတော့ဒီလိုခွာလဲဆိုတော့ဆိုကြည့်မေတ္တာပို့သည်မေတ္တာပို့သည်ငါမေတ္တာပို့သည်ဆယ်လိုပြောရကြတာမှာဘယ်လိုပို့လဲငါမေတ္တာပို့တယ်လို့ဆိုလို့ရှိရင်အများပြောအမှန်သမုဒိသစ္စာနေရာမှာငါမေတ္တာပို့တာမမှောင်နဲ့မှန်လားမှန်နေတော့သမုဒိနေတာပို့တာမှန်နေအဘုခန္ဓာလဲယုံနာအဘုခန္ဓာလားသတ္တဝါအဘုခန္ဓာလားပို့နေတာကလည်းလေယုံနာကပို့တာလားပုဂ္ဂိုလ်တော်ကပို့တာလားဒါသမုဒိနေမှာမမှောင်နဲ့မှန်လားမှန်နေရဒါမပင်နဲ့ဒါမှန်နေသမုဒိနီးနဲ့မှန်နေဒါဆိုကြည့်ငါမေတ္တာပို့သည်အများပြောအမှန်သမုဒိသစ္စာအဖြင့်ငါကမေတ္တာပို့သည်လူကမေတ္တာပို့သည်ယောက်ျားနှမကမေတ္တာပို့သည်တရားတော်အမှန်ပရမတ္ထအဖြင့်ငါကမေတ္တာမပို့နိုင်ယောက်ျားနှမကမေတ္တာမပို့နိုင်ပုဂ္ဂိုလ်တ attva ကမေတ္တာမပို့နိုင်အဘောဓသီရဏပရမတ္ထတရားကမေတ္တာပို့သည်ဘယ်သူကပို့တာလဲအဘောဓမေတ္တာကိုတည်ယူတော့တော့အဘောဓဟုတ်ပြီလားအဘောဓလို့ခေါ်တဲ့ပရမတ္ထတရားဓာတ်တရားကမေတ္တာပို့တာငါကလူကပို့တာလားငါကလူကပို့တယ်ဆိုရင်ဘယ်လိုတရားတော်နဲ့ပြည့်အတ္တဒိဋ္ဌိဟုတ်ပြီလားအဘောဓကမေတ္တာပို့တယ်ဆိုရင်တဏ္ဍာဒိဋ္ဌိဒီလိုမဖြစ်တော့ဘူးလားအဲ့ဒါသူ့နည်းနည်းတော့ကျွေးပစီနော်ဟုတ်ကဲ့လားဒါတော့ပြမိမိတို့ကဝိပဿနာကြွားကျင်တယ်ဆိုလို့ရှိရင်ကဲဘုရားကတော့လောကုံများသောတ attva ဘုရားလေးရန်ကင်းပါသေးလို့မေတ္တာမပို့လိုက်ဘူးလားဟုတ်ပါဘူးဘာအာရုံပြုတော့အဲ့ဒီမေတ္တာစိတ်ကလေးပေါ်လာတာလည်းမိစေလို့ပြောမယ်လောကုံများသောတ attva ကိုအာရုံပြုပြီးတော့ပေါ်လာတဲ့မေတ္တာစိတ်ဒီမေတ္တာစိတ်အလိုလိုလာတာလားဟုတ်ပါဘူးပုဂ္ဂိုလ်တော်ကပါလေအကျောင်းမေတ္တာစိတ်ကအကျိုးဆိုတော့အကျောင်းကပါဖြစ်တယ်လေအကျိုးပေါ်လာဟုတ်ပြီလားဒါနဲ့ကျလုံးလုံးရတတ်တော်ဘုရားပြန်ကင်းပါစေလို့ကိုယ်လည်းပြီးလည်းပြီးရောပုဂ္ဂိုလ်တော်ကအဲဒီလုံးလုံးရတတ်တော်ကိုအာရုံရှိသေးလားရှိပါအဲဒီမေတ္တာမှုတဲ့စိတ်ကလေးလည်းရှိသေးလားရှိပါဒါအာရုံပြုတဲ့ဆိုတော့ထုံဝင်တက်ရှိအချိများစွာတတ်တော်အာရုံပြုလိုက်ပြီဟုတ်ပြီလားအဲဒီအာရုံပြုတဲ့အဲဒီမေတ္တာမှုတဲ့စိတ်ကလေးမလာဘူးလားဘယ်နဲ့ကစိတ်ကလေးရှိသေးလားရှိပါဒါနဲ့နောက်ထပ်ပို့တာဒီကနေ့ကပို့တဲ့မေတ္တာလားဟုတ်ပါဘူးငါပို့တဲ့မေတ္တာဟုတ်ပြီလားအဲ့လိုဒီကပုဂ္ဂိုလ်တရားမေတ္တာတစ်ခုပုဂ္ဂိုလ်တရားမေတ္တာတစ်ခုပုဂ္ဂိုလ်တရားမေတ္တာတစ်ခုဒီလိုမသွားဘူးလားဟုတ်ပါဘူးဒါတော့အဲ့ဒါလေးကိုလည်းနည်းနည်းပြန်ပြောတော့ဘုန်းကြီးတို့ဝိပဿနာနည်းနည်းပြောဆိုဆိုကြည့်မေတ္တာပို့တော်မေတ္တာပို့တော်အာဒေါသသီရဏအာဒေါသသီရဏပရမတ်တရားဓာတ်တရားသည်အမြဲမရှိအနိစ္စအမြဲမရှိအနိစ္စမြဲလားမြဲပါဗျာ။ဒါရှင်လို့မမြဲတာလားသူကြည့်နေတော့မမြဲတာတွေ့လို့မမြဲတာလို့ကြည့်တာလား။မြဲတယ်မမြဲတာ။ခဏကကြည့်လေတဲ့လောကများကတတ္တဝါလိုအောင်ကြည့်တော့ပြမေတ္တာစိတ်လေးမလာဘူးလား။မှန်ပါဗျာ။ကိုယ်လည်းပြီးလည်းပြီးလို့ရှိသေးလား။မရှိတော့ပါဘူး။ဆုံးမသက်ရှိအချိများကတော့အောင်ကြည့်တော့ခဏကမေတ္တာစိတ်မရှိတော့ဘူး။ဟုတ်ပြီလား။အဲ့ဒါမမြဲဘူးလားမြဲလား။မြဲပါဗျာ။မမြဲဘူးတဲ့။ဒါရင်ကိုပထမဆုံးကမေတ္တာပို့လိုက်တဲ့စိတ်ကလေးကအဟောင်းနောက်မေတ္တာပို့တာပါလေအသေးသာပုဂ္ဂိုလ်တရားပြောင်းတာကဝိနည်းကအတိတ်ကလည်းအဟောင်းမရှိတော့ဘူးလားဖြစ်ပါဘူးဒါကအတိတ်ကမပေါ်လာဘူးလားဟုတ်ပါဘူးဆိုမေတ္တာပို့တော်သာဓုကစေတနာပရမတရားသည်အတိအဟောင်းပြောင်းလေသည်ပြောင်းလဲနေတော့ကြာဝိကရိနာမဒုက္ခသာဓုကဝိကရိနာမဒုက္ခဆိုတာအတိအဟောင်းပြောင်းတဲ့ဒုက္ခကိုမြင်ရမှာဟုတ်လားနာရီဒုက္ခကိုမြင်ပါလားအတိအဟောင်းပြောင်းတာကိုမြင်ပါလားဟုတ်ပါဘူးအတိအဟောင်းပြောင်းတာအခုယောဂီတွေကလည်းခေါင်းကဒီအိမ်ကနေဒီအိမ်ပြောင်းလိုက်ဒီအိမ်ကနေဒီအိမ်ပြန်ပြောင်းဒီအိမ်ကဒီအိမ်ပြောင်းဆိုမပြောဘူးလားဘာလို့ပြောရလဲအိမ်တစ်တည်းကြာရဟမ်ပြောင်းပြရမလားအိမ်တစ်တည်းကြာဒါကအိမ်တစ်လုံးတည်းကြာတယ်အိမ်တစ်လုံးတော့မကောင်းဘူးလားအဲအတိအဟောင်းပြောင်းတဲ့ဒုက္ခဒီဒုက္ခကဟုတ်ပြီလားဘုရားတာမှာဒုက္ခသောမေတ္တာပို့တော်အဘောဓသီရဏပရမတရားသည်ငါမဟုတ်အနတ္တလူမဟုတ်အနတ္တလောကမင်းကမဟုတ်အနတ္တပုဂ္ဂို
တ္တသမိမိတိအနတ္တအဲ့ဒါကျွတ်လို့မြင်တာလားကြည့်လို့မြင်ရပါလားမေတ္တာပို့လိုက်မေတ္တာပို့အာယုဏ်ထင်ရှားလိုက်ပို့လိုက်နောက်စိတ်ကလေးပြန်ကြည့်လိုက်တယ်အဲ့ဒီလိုက်ကြည့်သွားအဲ့ဒီမှာကယုံနာပြန်ရှုအဲ့လိုပြန်ရှုရင်စိတ်လည်းမပြန့်နိုင်တော့ပြန့်နိုင်တယ်အဲ့လိုရှုရတယ်ဖိုက်ရှင်လည်းအဲ့လိုလုပ်ရတယ်အခုတော့ရောက်ကြည့်ရလေငါရှင်လည်းဆက်ငါမပြောင်းဘူးသူဟာတခါတခါစိတ်ကြည့်ရတယ်လိုက်လိုက်ကြောင်ကြောင်ကြောင်နဲ့လိုက်ဟုတ်ကဲ့ကြောက်ကောင်းတယ်။ဘုရားတလင်မကနေခေါ်နေလည်းပဲလေ။ငားနေတာ။ဆုံးတော့အာမနာကိုကြောက်။အဲအာယုရှင်အောင်အဲ့လိုလိုဟုတ်ပြီလား။ဒီရကတမိကဒီယုတ်တရားဒီအာရဏစေတနာပရမတရားရဲ့အနိစ္စအဖြစ်ဒုက္ခအဖြစ်အနတ္တဖြစ်ကိုမမြင်သာဘူးလား။မြင်ပါလေ။မြင်တော့ရင်အဲ့ဒီအာရဏလေးကိုငါဥစ္စာလို့ပြောမလား။ပြောပါဗျာ။ငါလို့ပြောမလား။ပြောပါဗျာ။ငါကိုလို့ပြောမလား။ပြောပါဗျာ။အနိစ္စဖြစ်ဒုက္ခဖြစ်အနတ္တဖြစ်ကိုသာမီငါဥစ္စာမဟုတ်ဘူးငါမဟုတ်ဘူးငါကမဟုတ်ဘူးမလားဟုတ်လားဟုတ်ပါပြီအဲ့ဒါငါဥစ္စာမဟုတ်ဘူးငါမဟုတ်ငါကမဟုတ်ဘူးဆိုလို့ရှိရင်တဏ္ဍာမနဒိဋ္ဌိကိုပယ်လိုက်ပြီတောက်ပယ်လိုက်တာတဏ္ဍာမနဒိဋ္ဌိတဏ္ဍာမနဒိဋ္ဌိပယ်ရဲဆိုတဏ္ဍာဖြစ်တဲ့လက်နဲ့သုံးလို့မရှိတော့ဘူးဆိုနိဗ္ဗာန်သွားတာကခက်ခက်ကြီးမဟုတ်ဘူးအခုကဘုရားမေတ္တာပို့လဲငါမေတ္တာပို့လားမေတ္တာပို့လားငါပေါ့မလို့ငါမေတ္တာစိတ်စွန်းတာဆိုရင်ကဲအနတ္တိမလားဟုတ်လားအတ္တိလာလို့တဏ္ဍာမနာကမလာဘူးလားလာပြီဟုတ်ပြီလားအဲဒါကြောင့်မလို့သူ့တင်တဲ့သူတော့ကိုယ်ပစီတဲ့အဲဒီမေတ္တာအကျိုးအာမိတ္တဘာကိုကြားရင်အကျိုးငါလေးတမုဒိစေတနာပြည့်ရကိုခေါ်ရသည်တဲ့ဟုတ်ပြီလားငယ်တော့ကိုယ်ပစီတော့ဘယ်လိုကိုမေတ္တာတောက်ဆိုတာပြည့်ကြည့်ရမှာမရှိဘူးလားရတဲ့ပုဂ္ဂိုလ်လည်းရှိတယ်မရလို့လည်းနာဘူးတဲ့ပုဂ္ဂိုလ်တွေရှိတယ်တန်ခါရရှင်ရတဲ့ဆွမ်းသာပွားမှာဒါအများကြီးလို့ရတယ်မေတ္တာတော့ဒီမေတ္တာကိုအခြေခံပြီးတော့ဘာဖြစ်မှာဒိဋ္ဌိဉ္စအနုပ္ပကမှာသီလဝါဒသနိနာသံတနာကာဝေဝိနည်းဒေရဏဇာတုကမ္မတရားပုဏ္ဏရိသအခုပြောခဲ့တဲ့ဒိဋ္ဌိကိုခွာပြီးတော့မှဒီဝိပဿနာဒီမေတ္တာကိုတဲ့အရောဒစေရနာကိုတဲ့ဝိပဿနာဘာဝနာတရားခွာလိုက်ပြီးအနိစ္စဒုက္ခအနတ္တချက်ထင်ပြီးတော့မှယဟန္တာ900ဖြစ်သွားတာဟောအဲဒါကြောင့်မေတ္တာကိုသမထကြီးပဲဆိုပြီးတော့မှယန္တမနာပေးနေတဲ့ဝိပဿနာနဲ့သမထဆိုတာကနှလုံးသွင်းလို့ကြောင်းမကြောင်းပါဘူးလားကြောင်းပါပဲဓာတဝပညာကိုအာရုံပြုနေလို့ရှိရင်ကမေတ္တာသမထမရှိဘူးလားရှိပါပဲမေတ္တာကိုလည်းအရဏစေရနာလေးပြန်ကြည့်ရင်ကဝိပဿနာမရှိဘူးလားရှိပါရှိတယ်တရားဝိပဿနာနဲ့သမထဆက်ကြည့်ဖို့ပေါ့ဘွားတယ်လို့ဆိုလို့ဒီပဲတရားဒေသနာတိမေတ္တာဖြစ်ပုပ်ပေနိညာဘယ်လိုဘုဗ္ဗေဒီဝကတတိအပိညာဆိုတာရှိတယ်ဟုတ်ပြီလားဘုရားကလည်းသတိပင်ရင်စရာကဟိုဒီမိယကုသိစုတ်ကမှာရောက်တယ်။နောက်အတိတ်ကဒီဘဝကိုမြတ်ခြင်းနဲ့ဘယ်ဘဝကလည်းအဲ့ဒီဘဝမြတ်ခြင်းဘယ်ဘဝကလည်းအဲ့ဒီဘဝကဘယ်ဘဝကလည်းတို့ဘဝကြီးပြန်ကြည့်လို့ရှိရင်ပြီးတဲ့ဉာဏ်ကိုပုဗ္ဗေနိဗ္ဗာန်သတိဉာဏ်လို့ခေါ်ဟုတ်လားဘုရားကလည်းသတိဉာဏ်လို့ခေါ်တယ်။အဲ့ဒါဒီမှာကဒီခန္ဓာတွေကပြီဒီယုတ်ဉာဏ်တွေကလည်းဟိုမှာယုတ်ဉာဏ်တွေကိုပြန်ကြည့်တယ်ယုတ်ဉာဏ်တွေပြန်ကြည့်တယ်ဆိုတော့ဒီမှာယုတ်ဉာဏ်တွေကဘာလို့ယုတ်ဉာဏ်တွေလဲအများကြီးမရှိဘူးလားရှိပါဘူးကျောင်းလို့ဒီလူနာလို့ပါလားမှန်ပါဘူးအေးငါကဒီဘဝမရောက်ခင်ကနောက်ဘဝတော့ယောက်ျားလားမိန်းမလားပုဂ္ဂိုလ်လားတရားလားရှင်ရလားချမ်းသာလားပညာရှိတာပညာမရှိဘူးလားယဟန်လားလူလားပြန်ကြည့်လို့ရှိရင်ကိုယ်ဘဝကတဘဝဒီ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 အကုန်လုံးပြန်ပြီးတော့ပြီးတဲ့ဉာဏ်ကိုပုဝေနိဗ္ဗာန်ကနုဒ္ဓိဉာဏ်လို့ခေါ်တရားအတုတွေဒီကြံနေလို့ဖြစ်နေတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီညာကိုအဲ့ဒီညာရဲ့အကျိုးကိုကြားခြင်းအကျိုးမှာလဲတဲ့သမုဒိဒေသနာပြည့်ရကိုတွားတယ်တဲ့နောက်ဘဝကိုပြန်မြင်ရတဲ့ဘဝလို့ဘုံလို့ပြောတာလို့ဆိုတဲ့သမုဒိဟုတ်ကဲ့ယုံနာခန္ဓာအာရဏဓာတ်သစ္စာဆိုရင်ပရမတ္ထဒေသနာဟုတ်ကဲ့ဘယ်လိုလဲတရားပဲငါပဲသူပဲယောက်ျားပဲမိန်းမပဲဘုံပဲဒိဋ္ဌံပဲဆိုရင်ဘာဒေသနာလဲသမုဒိဒေသနာအဲ့တော့မိမိတို့ကလေအမေအစဉ်သာပုဂ္ဂိုလ်ကိုမြင်တယ်လို့အမလေးတို့ကတော့ပုဒ်တန်ပြမနာကြည့်ဒီလိုလိုရှိသေးတယ်။ဘုန်းကြီးတရားတော်ကတရားကြီးတစ်ပါးတက်ရက်ဘုန်းကြီးလည်းပဲပရိသတ်အခြေအနေကြီးပြီးတော့ကပုဒ်တန်ကြောင်းတော့လေပုဒ်တန်ဘုရုကြောင်းတစ်ခုကိုခေါ်တယ်။ခေါ်လို့ဆုံးမဲ့ဆုံးကတရားကြီးတစ်ပါးခါလာပြီးတော့ဖြစ်ပြရတယ်တပည့်တော်ကပုဒ်တန်မနာခြင်းဗိဓိပါမနာခြင်းနဲ့ဖြစ်ရတယ်သူကလာပြောတယ်ကွာ။ဒါကဘုန်းကြီးလည်းစိတ်ဆင်းရှင်ပါလေတရားကြီးတုတ်တာမှနာကျင်တဲ့အဘိဓမ္မာမှနာကျင်တဲ့တုတ်တာမနာကျင်ဆိုရင်တရားကြီးက
ဘုရားအဘိဓမ္မာလည်းဘုရားသုတ္တန်လည်းနားလည်းဆိုနားမလည်ဘူးခရားလေကွာတက်ဘူးကွာဘယ်နားလည်းလားနားမလည်ဘူးခရားတဲ့ဒါနဲ့ဒကာကြီးဘုန်းကြီးအရှင်ပြောမှဆိုလို့ရှိရင်ဒကာကြီးကဘုသူကြောင့်ဟောလို့ရှိရင်သုတ္တန်ကျုံရလျှောက်ပြန်အဘိဓမ္မာဒီလိုရှင်အင်းတင်းမခရားတဲ့ကဲခက်ပြောရတာကအေးကျုံရလျှောက်ပြန်အဘိဓမ္မာဒီလိုဘုသူကြောင့်ပြောရင်သုတ္တန်ဆိုတော့ဟုတ်တယ်ခရားတဲ့ကွာတူတယ်အဲ့ဘုန်းကြီးပြောတယ်ဒကာကြီးကျောင်းရဟိုက်ပရိသတ်ဘုန်းကြီးကပါလဲဆိုအဘိဓမ္မာဖရာတဲ့ဘုန်းကြီးကသံယောဇဲမှာလေမိဒါနာဝက်ကသံယောဆိုတာရှိဟုတ်ပရိသတ်ဘုန်းကြီးကအမျိုးမျိုးဟောရတာဘုန်းကြီးကစေစနာသုံးလုပ်ကတည်းကမဟုတ်တော့မဆုံးနိုင်ဒီပရိသတ်ဘုန်းကြီးအဲ့ဒီမိဒါနာဝက်ကတော့တုတ်တန်နဲ့မပါရီပြည့်ရသူ့မူလဒီပရိသီပရိသတ်ဘုန်းကြီးကဟောတဲ့အဘိဓမ္မာမှာလည်းဒီအပိုင်းကိုဘယ်လိုပြတုတ်တန်တဘာသတိယအနေနဲ့ပြထားတာရှိဟုတ်ကဲ့သောတာမူဝိပါဒိနေပြတာရှိတယ်အဲဒါကြောင့်မလို့ပြီးတော့ဒီလူပိဌနာဒီသောတာမှာလူတွေတရားရတာသောတာနဲ့ရတာလားအဘိဓမ္မာနဲ့ရတာလားမင်းဘယ်လိုပြောဟမ်သောတာနဲ့ရတာအဘိဓမ္မာကလက်ကြီးမှာတက်ဟောတာလူတွေဟောတာမဟုတ်ဘူးဟုတ်ကဲ့လားသောတာနဲ့ရအဲ့ဒါသူကသောတာခနာခြင်းနဲ့လာလေးကြီးရတယ်ကွာတော်ကြီးလည်းနာခြင်းနဲ့သောတာခနာခြင်းကသူလည်းအစင်းလမ်းနေတာအဘိဓမ္မာနာခြင်းသူကနတ်သမီးတွေကိုအဲ့ဒါကြောင့်မလို့ဘိုင်းတို့ဒီဘုဒ္ဓရှင်နိဗ္ဗာန်တုတ်တိဉာဏ်ရဲ့အကျိုးကိုပြခြင်းအကျိုးမှာလည်းပဲသမုဒိဒေသနာပညာကိုဟောတယ်တဲ့ဟုတ်ပြီလားမှန်ပါဘူးနာဂတာလူကံယုတ်မြအလူကပုဂ္ဂိုလ်ရဲ့အယုတ်အမြအလတ်ကိုပြခြင်းအကျိုးမှာလည်းပဲသမုဒိဒေသနာဒီပညာကိုဟောရသည်ဟောရခြင်းကြောင့်ပြနှစ်ပါးရတယ်ဟမ်ဘယ်နှစ်ပါးရတယ်အမှုရစ်ပါပါရပြီခဏပါပဲဒီစပါတော့ဘယ်လိုရပါမသိအချက်ကြောင့်ကိုပြခြင်းအကျိုးကကံကံအကျိုးကိုပြခြင်းအကျိုးကဇာတ်ကြားတဲ့လုံးရင်လုံးကသွားရင်တတိကိုပြခြင်းအကျိုးကဟုတ်လားဒေသနန္တရိယကံရဲ့အကျိုးကိုပြခြင်းအကျိုးကမေတ္တာရဲ့အကျိုးအာနိသင်္ဂါကိုပြခြင်းအကျိုးကဟုတ်လားဘောဓိမိဝကနတရိညာရဲ့အကျိုးကိုပြခြင်းအကျိုးကပြီးတော့ပါလေအလုသာပုဂ္ဂိုလ်အယုတ်အမြတ်အလတ်ကိုပြခြင်းအကျိုးမှာဟုတ်ကဲ့လားအဲဒါမှလည်းသိဝေးကြည့်တယ်နော်လူတွေဆိုတာကပုဂ္ဂိုလ်တရားကိုရှူတာလားယုံနာကိုရှူတာလားရှူတာကလည်းယုံနာကရှူတာလားပုဂ္ဂိုလ်တရားကရှူတာလားယုံနာမျိုးယုံနာကိုရှူ၏ကဲကျေနပ်ကယုံနာမျိုးယုံနာကိုရှူ၏ဟမ်နားလေရုပ်နာနဲ့ရုပ်နာရဲ့ပြည်ပြီဆိုလို့ရှိရင်ခိုးလည်းရုပ်နာပဲဟုတ်လားလူလည်းရုပ်နာပဲဒါပဲတွားပြီးတော့ခွေးရုပ်နာမို့တွားလူကဲအတူတူပဲဖြစ်နေမှာပေါ့ဟုတ်လားအဲဒါမှလေဘိန်းတိပ္ပတ်တွေအမှန်အရေးကြီးတယ်ဒီဝိပဿနာဒီဝိပဿနာနည်းနဲ့သူ့နည်းနဲ့သူပဲနော်သမထကလည်းသမထနည်းသီလကလည်းသီလနည်းဒါနကလည်းဒါနနည်းမရှိဘူးလားဒီဓာဏဒီဘာနယ်လဲမေးလို့ရှိရင်သမုဒိနေဘာနယ်လဲသမုဒိနေပါဗျာသမုဒိနေပရမရနေမဟုတ်ဘူးဟုတ်ဘူးလားသမုဒိနေကသမုဒိအနေနဲ့လူဘောတော့ကနော်ဒါကြောင့်မလို့ကျော်တော်လေးကိုဒီစားကအရေးကြီးတယ်သွားတာတော့မရောနေနဲ့ဘယ်တော့ပြောလို့တော့စေတနာကောင်းမှုလို့ဆိုတော့စေတနာကသက်ကံတပ်ကိုလှူလို့ရတာမရပါဘူးအသေးစီမှာရှိတဲ့စေတနာလဲကိုမလာဘူးလားအေးအဲ့ဒါတကယ်တော့ဒီလူပဲနော်ပြေနာကောင်းလို့ပြောလို့နေတယ်ကွာတရားမလို့အလူကပုဂ္ဂိုလ်အယုညာကိုပြခြင်းအကျိုးမှာတော့အဲ့ဒါမှကြည့်ပေါ့အလူအကျိုးပြရတဲ့ပတ်သက်လို့အလူကပုဂ္ဂိုလ်လည်းသီလရှိရမည်အလူဝိပုဂ္ဂိုလ်လည်းသီလရှိရမည်လို့ကဲအလူကပုဂ္ဂိုလ်ကလည်းယုံနာသူတဲ့ပုဂ္ဂိုလ်ကလည်းယုံနာဆိုတော့ယုံနာပါတော့ယုံနာကြီးပါထူးလေထူးပါပဲမထူးဘူးဟုတ်ပြီလားပုဂ္ဂိုလ်ကတော့မထူးလားထူးလားထူးပါပဲပုဂ္ဂိုလ်ကတော့ထူးတယ်အလူကပုဂ္ဂိုလ်ကရုပ်တဲ့အတ္တပုဂ္ဂိုလ်တစ်မျိုးရှိမယ်အလတ်သာအတ္တပုဂ္ဂိုလ်တစ်မျိုးရှိမယ်အမြတ်အတ္တပုဂ္ဂိုလ်တစ်မျိုးရှိမယ်လို့မရှိဘူးလားရှိပါဗျာဒါအတ္တပုဂ္ဂိုလ်ကိုလူလူသိအကျိုးများမလဲအမြတ်သာလို့ခေါ်တဲ့သီလသမာဓိပညာရှိတဲ့အတ္တပုဂ္ဂိုလ်ကိုလူလူသိအကျိုးကြည့်မယ်ပေါ့ဟုတ်လားဒါပေမဲ့လူတဲ့ပုဂ္ဂိုလ်ကလည်းပဲသီလမရှိတဲ့ပုဂ္ဂိုလ်သီလရှိတဲ့ပုဂ္ဂိုလ်အကျင့်မကောင်းတဲ့ပုဂ္ဂိုလ်အကျင့်ကောင်းတဲ့ပုဂ္ဂိုလ်လို့လည်းမရှိဘူးလားရှိပါဗျာအတ္တပုဂ္ဂိုလ်ကမြတ်ပြီနဲ့သူတဲ့ပုဂ္ဂိုလ်ကမမြတ်ချင်လဲအကျိုးကြည့်တော့ကြည့်မလားရှိပါဗျာအလူကပုဂ္ဂိုလ်ကမမြတ်ဘူးဒီဟာသူတဲ့ပုဂ္ဂိုလ်ကမြတ်တယ်ဆိုတော့အကျိုးကြည့်တော့ကြည့်မလားကြည့်ပါ
်အလူကံပုဂ္ဂိုလ်လည်းမမြတ်ဘူးသူတဲ့ပုဂ္ဂိုလ်လည်းမမြတ်ဘူးဆိုရင်လည်းအကျိုးကြီးမှာလားကြီးပါဘူးအလူကံပုဂ္ဂိုလ်လည်းမမြတ်သူတဲ့ပုဂ္ဂိုလ်လည်းမြတ်တယ်ဆိုအကျိုးမကြီးဘူးလားကြီးပါဘူးအဲ့ဒါကဒီလူတွေဆိုတာသမုဒိနယ်ပါလားပရမတ္တမြင်ပါလားသမုဒိနယ်ကဟုတ်ပြီလားအဲ့ဒါကိုသွားမရောပါနဲ့နော်အလူလာပုဂ္ဂိုလ်လည်းအမြဲမရှိအနိစ္စအလူလေးပုဂ္ဂိုလ်လည်းအမြဲမရှိအနိစ္စဒီလိုပြောနေပြီမဲ့အဲ့ဒီသာကတကယ်တော့ဝိပဿနာဖြစ်မှလားဆိုတကြဝိပဿနာမဖြစ်ဘူးနော်ကိုယ်လည်းပဲအာရုံဖြစ်မှလားကဲမဖြစ်ပါဘူးခေါင်းကြီးကချပတုကလိုက်ထိုးနေတာဘာသာဘာမှပဲမလွယ်လို့ဟောပါလို့ကြောင်းတယ်ဟိုတချို့တော့ဓာတ်တွေကမပြောသေးအုံးလေးတွေကတော့မန္တကြီးအကြီးကျယ်ထိုးလို့ပြတာကတော့ပဲဆိုရင်မပြောတစ်ခိုင်လုံးလို့ဒီမှဲ့တာနဲ့ဒီကအလုံးစတဲ့နည်းနဲ့စပါတယ်ဒီမန္တကမှာတခါတည်းကပြောတစ်ခိုင်ခဏကမယုတ်သေးလို့ကြက်တော်လို့ဘာလို့အုံးလေးဆိုလဲတလောက်ပါတယ်မှာဆွဲထားတာသူကလည်းသူဒါမကြတိရဒီသူတဲ့နေ့ကလို့ဒီဖိတ်ပြီးတော့အဲ့ဒါမှာဆရာတော်ကတရားဟောတာပေါ့လေတရားဟောတာဒီတက်ကြတော့အလူပေးတဲ့ပုဂ္ဂိုလ်လည်းအမြဲမရှိအနိစ္စအလူကံပုဂ္ဂိုလ်လည်းအမြဲမရှိအနိစ္စအလူပဲပစ္စည်းလည်းအမြဲမရှိအနိစ္စဆိုရှင်းတဲ့ချက်ကဟုတ်ဝိပဿနာတင်းနေတာနော်အလူပေးတဲ့ပုဂ္ဂိုလ်လည်းမြဲလားမြဲပါဘူးအလူကံပုဂ္ဂိုလ်လည်းမြဲလားမြဲပါဘူးသူပဲပစ္စည်းလည်းမြဲလားမြဲပါဘူးမြဲပြီအနိစ္စကိုရှင်းတဲ့ချက်ပြန်လာပြန်လာတော့မပြောသေးဘူးအုံးကြီးထမ်းချလာတော့ပြောသေးရနှဲ့နေတော့ကျွေကြပါတော့ကျွေကြတော့ကျောင်းသားလေးခေါင်းပိတ်ဆိုတယ်ဒီကောင်လေးဓာတ်လေးပြုတ်ကြပုံမှန်လားတော့ခဏခဏတော့သူပါလို့ခဲ့ဒုက္ခပစ္စည်းနဲ့အမြဲမရှိအနိစ္စပြုတ်ကြတော့ခေါင်းထိုးကိုယ်ရောက်ဟုတ်တယ်ကိုယ်ကခုပါသူပြုတ်ကြတာမဲလို့ပြုတ်တာမမြဲလို့ပြုတ်တာလားမမြဲပါဘူးသူမမြဲလို့ပြုတ်တော့ခေါင်းထိုးရတယ်အဲ့ဒါအဲ့လိုတော့မလုပ်နဲ့မဟုတ်ဘူးမရဘူးနော်တင်တာတင်တာလည်းရှိတယ်တင်ပေမဲ့မမြင်ဘူးသူ့ငွေတော့ကဒီပုဂ္ဂိုလ်တရားကိုကြည့်ပြီးတော့သူ့ရလားမမြဲတာကြည့်သူ့နေတာလားလောကုတ္တရာမရဲ့သူ့ဘောမှာရှင်ညိုစရာကောင်းတဲ့ခုံကိုကြည့်ပြီးတော့မှသူကလူးနေတာသမုဒိငေဟုတ်ပြီလားမမြဲတာကတော့ခုနကကိုယ်ယုံနာကိုယ်နာကိုယ်မမြဲတာကယုံနာမမြဲတာယုံနာမမြဲတာကိုကြည့်ဟုတ်ပြီလားလောကုတ္တရာဆိုတာငွေတွေကပြညာကြီးပြညာမှာကမမြဲဘူးမြဲတယ်ရှိသေးလားပြညာကဝိပဿနာရှိလို့မရဘူးရှိရမှာကပြညာရှိရမှာလားသမုဒိပရမတ်ရှိရမှာလားပြညာမြင်နေဆိုကြည့်ပြညာမြင်နေပြညာမြင်နေယမတုံဝင်ဉာဏ်သတ္တသတ္တပရမဝိပဿနာဘာဝနာပွားကြရာသည်ဝိပဿနာဘာဝနာပွားကြရာသည်ပညာဉာဏ်ဉာဏ်ဉာဏ်သတ္တသတ္တပရမဝိပဿနာဘာဝနာပွားကြရာသည်ဝိပဿနာဘာဝနာပွားကြရာသည်ကျလူရပုဂ္ဂိုလ်ကိုကြည်ညိုလို့ဆိုလားယုံနာကြည်ညိုလို့ဆိုရလားဟုတ်ကဲ့လေကျုပ်ကကြည့်ရမှာမဟုတ်ဘူးလား။ဟောကြည့်ရလို့လား။ပုဂ္ဂိုလ်ကြည့်ရလို့ဆိုတဲ့ဆရာပုဂ္ဂိုလ်ပဲအာရုံပြုတာပဲ။ကျုပ်ကအာရုံပြုအောင်မလား။ပြုဖို့မဟုတ်ဘူး။ဟော။ကိုယ်ပစ္စည်းလေးလည်းကောင်းကောင်းမွန်မွန်လေးဆိုတော့ဝယ်ရလား။အနိစ္စဆိုပြီးတော့ဝယ်ရလား။အတုပဆိုဝယ်ရလား။ကောင်းတဲ့ဆိုဝယ်ရလား။ကောင်းတဲ့ဆိုကိုယ်အမှန်မြတ်နဲ့ကိုယ်ကထုတ်တာ။ဟုတ်လား။မွန်နဲ့ကြည့်ပြီးသူကိုရွေးလို့တော့မွန်မြတ်နဲ့ကိုယ်ကလူထားတာအဲ့တော့အဲ့ဒါကိုအနိစ္စဆိုပြီးနဲ့ဒီပညာအထယ်ဝိတ္ထုကြီးကဝိပဿနာတင်လို့မှမရဘူးမရဘူးဝိပဿနာရှုလို့မှမရဘူးမရတာကြီးရှုရမှာကယုံနာပရမတ်ဝိပဿနာရှုရဟုတ်ပြီလားအဲ့ဒါကြောင့်မို့လို့အဲ့ဒီအလူကပုဂ္ဂိုလ်အယုတ်အလအမြတ်ကိုပြခြင်းအကျိုးမှာအလူရဲ့အကျိုးကြီးတာမကြီးတာကိုပြခြင်းအကျိုးမှာသမုဒိစေတနာဒီပညာကိုခေါ်ရတယ်ဟုတ်ပြီလားအဲဒီကြောင့်မို့လို့ပရမတ္ထနေပါတော့ဒီယောဂိပုဂ္ဂိုလ်ထိုင်ကြတော့မှရုပ်ရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောဆုံးမြတဲ့သဘောမတည်နေတဲ့အတ္တတဘောတွေကိုရှုအလိုမလိုက်အကျင့်တဘောတဲ့အနတ္တတဘောတွေကိုရှုဟုတ်ပြီလားမှန်ပါတယ်ဟိုလူတဲ့အခါကတော့ပုဂ္ဂိုလ်တော်ကအာရုံပြုတယ်သီလတမန်ကြီးပညာကုန်ကျစုကအာရုံပြုကြတော့မှလူဟုတ်ပြီလားမှန်ပါတယ်အလိုကပုဂ္ဂိုလ်မြတ်တာမပြတ်တာရွေးချယ်ပြတော့ကူကလူဒီလိုမဟုတ်ဘူးလားမှန်ပါတယ်လူရတဲ့ဘသူလူလဲဆိုတော့ငါလူတဲ့တပည့်တော်တို့လူတယ်ကျွန်တော်တို့လူတယ်ကျမတို့လူတယ်ပြန်မဟုတ်ဘူးလားဟုတ်လားဟုတ်ပြီအခုတို့ဖြစ်သေးလားမဖြစ်ဘူးအဲ့ဒါသူ့နေနေသူဘုရားနဲ့မျိုးကြည့်ပါဘုရားမျိုးကြည့်ပါဗျာနောက်ကလောကရဲ့ဝဟာရကိုလည်းပဲဘုရားရှင်တို့မပယ်ခြင်းကိုပြခြင်းအကျိုးမှာသမုဒ္ဓိကိုခေါ်ရည်လောကမှာမြတ်စွာဘုရားမပုတ်ရင်လည်းအခေါ်အော်တွေမရှိဘူးလားရှိပါဗျာအကောင်းလုံးတွေမရှိဘူးလားရှိပါဗျာအဲ့ဒါကိုဘုရားမပယ်ဘူးအဲ့ဒါကိုပယ်ရင်လည်းလူတွေနားလည်အောင်မလားနားမလည်ဘူး
တရားဟောတာကနားလေဖို့ဟောတာလားနားမလေဖို့ဟောတာလားနားလေဖို့ဟောတော့ဒီဒေသရောက်လာလို့ဒီဒေသကလူတွေရဲ့အသုံးအနှုန်းတိုင်းကြည့်ပြီးတော့မှဒီလူတွေနားလေအောင်ဟောပြီးမှနားလေတော့မှကျွတ်မှာပေါ့နားမလေကျွတ်မှာလားကျွတ်ပါဗျာမကျွတ်ဘူးဟုတ်ပါလားအဲဒါကြောင့်မလို့ဘုန်းကြီးတို့အဲဒီလောကရဲ့အခေါ်အောအပြောအဆိုတွေကိုလည်းမပယ်ခြင်းအကျိုးမှာတရားရှင်ကရမြတ်တို့ဒီဟာကသမုဒိဒေသနာပညာကိုခေါ်ရသည်တဘောပါလားအဲ့ဒါကမင်းကြီးကဘုန်းကြီးပြောခဲ့တဲ့ပညာပရမတ်တရားရှိရာပညာတန်ဆွမ်းမှန်လမ်းပြောက်မှာပရမတ်တန်ခါပွားရခြင်းမှာနှစ်ခုစကျင့်တဲ့လေလမ်းပါလို့ထောက်ပြောတာမှန်ပါတဘောပါလားအခုတရားထုတ်တယ်ဆိုရင်ကငါရှိလူရှိပုဂ္ဂိုလ်တရားပါရှိရာဇဝင်းကရှိလို့အာထုတ်တာလဲယုံနာရှိလို့အာထုတ်တာလားဟုတ်ငါရှိလို့ငါနိဗ္ဗာန်ရောက်ခြင်းကိုအာထုတ်တာငါကြည့်လို့ငါအပေါ်မကြခြင်းလို့အပေါ်သံဃာကလွတ်ချင်းတွေ့ချင်းလို့အာထုတ်တာဟုတ်ဘူးလားပြေ။ကျောင်းသာအပေါ်မကြမှာလားငါအပေါ်မကြမှာလား။ငါအပေါ်မကြလို့အာထုတ်တာဟုတ်ဘူးလား။အခုအပေါ်ကြတာလည်းပြောမှာဒေဝရအပေါ်ကြသွားသည်ကျမတော့ဘူးလား။အဇတကလောကကုမီမြေကြတာဒီမတော့ဘူးလား။ဟုတ်ပါပဲ။ဟာကျောင်းသာအပေါ်ကြသွားသည်ကျောင်းသာနတ်ကြီးပြတ်သွားသည်လို့တော့လား။ဟုတ်ပါပဲ။သူ့နည်းနဲ့သူ။ဟော။အဲ့ဒီငယ်နှစ်ခုကိုခြားပြီးတော့မှငါတို့ကဝိပဿနာပွားမှာလားသမထပွားမှာလားမေတ္တာပွားမှာလားဟာလားဒုဒ္ဓမဂ္ဂတိပွားမှာလားဘာလို့ပါလဲတော့သူကကြည့်ရတယ်။မှန်ပါလူမှာတတ်မှာလားဒါတော့မကြည့်ရဘူးလား။ကြည့်ရပါမယ်။ဒီအဲ့ဒါလူမှာတတ်မှာဆိုလို့ရှိရင်ယုံနာသူမှာတတ်မှာဆိုရင်တော့ယုံနာနေမပေါ်ဘူးလားပေါ်လား။ပေါ်ပါပဲ။ဒါအကောင်ကြီးဆွဲသွားလဲယုံနာနေခေါ်လာတယ်။ဈေးထဲမှာရှိတာလဲအကောင်ကြီးဆွဲသွားလဲဘာတွေလဲ။ယုံနာနေ။အဲ့ဒါပုံကူတော့မရဘူးလား။မရပါဘူး။သူတို့လည်းအမျိုးကြီးအနေကြပဲ။ဟုတ်လား။ကြည့်အောင်ကြည့်လို့ရပါလား။မရဘူးအဲ့ဒါကြောင့်သူ့ငယ်နဲ့သူအဲ့ဒါလို့ क्वे အောင်ကြည့်တရားပညာပရမတရားရှိရာပညာတန်ဆွမ်းမှန်လမ်းပြောက်ပါဆိုဒီပညာကအရင်တန်ပြတော့ပညာတဲ့လက်စမ်းနေလည်းပဲဒီပရမရုပ်နာမပြောက်ပါဘူးလားပြောက်ပါဘူးဒါလို့တချို့ကလည်းအမလေးတို့ကကြောက်တော့အခုကောင်းတာလူတွေလားတရားနာကလူတွေကတို့ဘာမှမတရားနဲ့မလုပ်ဘူးတို့ကောင်းကောင်းကောင်းနဲ့လုပ်ကြစားတတ်နေတာလေတရားအထုတ်ကြလူတွေကတရားနာတရားနာကလူတွေလားဆိုတဲ့လူတွေရှိတယ်ကြပါလိုက်တာပညာဟုတ်ပြီလားမှန်ပါအဲဒီလောက်ကြတော့မကောင်းတာလုပ်လို့မကောင်းတာမဖြစ်လို့မကောင်းကျိုးမရလို့လည်းရှိနေသူ့ကောင်းတာလုပ်ပြီးပြီလားလုပ်ပါတယ်ကောင်းတာမလုပ်ရသေးရင်ကောင်းကျိုးသူ့ရမှာလားမရဘူးမြတ်စွာဘုရားဟောတဲ့ဒေသနာကိုကြည့်မြတ်စွာဘုရားအဆုံးအမကိုကြည့်မြတ်စွာဘုရားဆုံးမတာကဒီမကံက7400လို့များနေပြီပဲချုပ်ပြောလို့ရှိရင်ဒါမှမဟုတ်ကအဂ္ဂရဏကုသလတုပ္ပတံတရာသတိတံပရိယောဒကနာဣဒံဗုဒ္ဓနာသာသနာအလုံးမှာ၃မျိုးပဲရှိတယ်။ဒါမှမဟုတ်ယုံမှာတောသောမယတမှုအကုသိုလ်စုစုတွေကိုအကရဏလောကကြောင့်ဆင်းရဲရှောင်ပြေတမှုမပြုတ်မလို့ရခြင်း၎င်းအကုသိုလ်မှန်သမျှသေသေးကြီးကြီးနေနေများများဘာမှမလုပ်နေ။အကုသိုလ်နဲ့တတ်တဲ့ချင်းချင်းရှိသေးလား။ရှိပါဘူး။ဘာမှမလုပ်နေတဲ့အကုသိုလ်လုပ်ချင်းဒုက္ခမရဘူးလားရောက်ပါလား။ဟုတ်ပါဘူး။ဘုသူဒုက္ခရောက်မှာယုံနာဒုက္ခရောက်မှာလားငါဒုက္ခရောက်မှာလားယုံနာဒုက္ခရောက်မှာလားလူဒုက္ခရောက်မှာလားဒါပြောတာဟုတ်ပြီလားဒီကုသလမှာကုသလဒုက္ခသံဃာရာကုသလမှာသံဃာမဟုတ်ကိုရောက်တော့ဒီရှိရှိသမျှကုသလတွေကိုကုသသံဃာတစ်ဆင့်နဲ့တစ်ဆင့်ရင့်နေရောက်တစ်ဆင့်နဲ့တစ်ဆင့်ရင့်နေမြောက်အသိပုံနဲ့ပြည့်စုံနေခြင်းတကားသူ့ကိုကြတော့ဆုံးအောင်လို့ပေါ့ဆုံးအောင်လို့ကုသလဆုံးအောင်လို့သူ့ကိုကြတော့ဆုံးအောင်လို့တဲ့ကျေရသပုဂ္ဂိုလ်အကျိုးပေးတာဟာစောစောနဲ့အကျိုးပေးကြတာချွတ်ချွတ်တဲ့အကျိုးပေးကြတာစောစောနဲ့အကျိုးပေးကြပါဗျာနှုတ်ပေးတာဘာလို့မပေးလဲဟမ်ကိုယ်ကိုစောမှဘာကြောင့်အကျိုးပေးစောနေဟုတ်လားအခုယောဂီတွေကိုယ်တိုင်နဲ့အကုသိုလ်ကဘယ်လိုစောနေအကုသိုလ်ကစောအကုသိုလ်ဆိုတာဒုက္ခတွေစောတာပေါ့ကဲမတွေ့ဘူးမကြုံဘူးလေဒုက္ခတွေကမကြုံနဲ့ကြုံတာမှန်ပါပါဗျာဒါဘုဒ္ဓကြောင့်ကျောက်တာလေဘုဒ္ဓအကုသိုလ်ဒါဘုဒ္ဓကတရားဆွဲလို့မရဘူးဟမ်သူကလက်ကျူးတဲ့ဘုဒ္ဓကြောင့်ဘဝကြောင့်ညကြောင့်အမေကြောင့်အမေကြောင့်ရှောက်ထိုးနေကြတာဘုဒ္ဓအကုသိုလ်ကြောင့်ဘုဒ္ဓစုံနေတာလေအခုဒီလောကမှာအခုလောကမှာဖြစ်နေတဲ့လူတွေဟာကုသိုလ်အကျိုးများတဲ့လူတွေကအကုသိုလ်အကျိုးများတဲ့လူတွေလားအဲ့တော့အတူတူနဲ့အတူတူကြီးဘာမှဘုဒ္ဓမှာတောင်းမထူးတဲ့ဟုတ်ကဲ့လားမကောင်းတဲ့လူကြီးမကောင်းတဲ့လူလာတွေ့နေတာလေကမောက်လာဟုတ်ပါကောင်းတဲ့လူကြီးကဆရာလက်ထက်ကပါတော့မရှိတော့ပုံပြီအခုကြံတဲ့လူကြီးမကောင်းတဲ့လူကြီးမကောင်းတဲ့လူလာတွေ့တာအဲ့တော့တွေ့တော့
သူကလည်းကိုယ်မတရားလို့ကိုယ်လည်းသူ့မတရားလို့တော့ခုံဆုံးနေတာပဲအဲ့ဒါဘုသူ့ကြည့်လဲဆိုကိုယ့်ကြည့်မယ်ဘုသူ့မှာမဟုတ်ဘူးနော်အဲ့ဒါခြေလိုက်ခြေပြီးဘုကြည့်ဦးလားကြည့်ပါဗျာဟုတ်တယ်ကြည့်ပါလားကြည့်ဟုတ်ဗျာလည်းတော့ကြည့်ပါလားအခုငွေတော်နေပေါက်တာနဲ့ချွေတော်နေပေါက်တာဒီတခါတော့သုံးမကုန်နေကြဒီရှိမှရှိသေးလားရှိတော့ဘူးတကယ်ကောင်းတယ်သူတော်ကောင်းတယ်မရှိတော့ကိုပြီအခုကလူ၄ယောက်ကောင်းတယ်၃ယောက်မကောင်းတော့ဘူးတဲ့ကဲဒီ၄ယောက်ဆိုရင်ဘယ်နှစ်ယောက်မကောင်းတာ၃ယောက်မကောင်းပါဘူးကဲ၁ယောက်ကဘယ်သူလဲကဲအဲ့တော့ဘာမှဘယ်သူဘယ်သူမှအပြစ်ပြင်နေနဲ့ဒါပဲကိုယ်မှာအကုသို့စုံခဲ့လို့မကောင်းသေးအစုံတွေ့နေတာပဲဟုတ်ပြီလားကိုယ်တို့စုံတဲ့ပုံစံတွေကသာသွားပြီကိုယ်မီမရှိတော့ဘူးနော်အဲ့ဒါကိုကြည့်ပြီးတော့ကကိုယ်တို့စုံအောင်လုပ်ရမလားအကုသို့စုံအောင်လုပ်ရမလားအကုသို့ကထပ်မစုံနဲ့တရားကြည့်ရဒီလိုစုံရင်တရားကြည့်ရပြီတော့ဒါဗိဒံပရိယတကနာမိမိစိတ်ရင်ပုတ်တယ်မင်းနေခရုတင်းအနေဖြူစင်နေခြင်းတကားကိုယ်စိတ်ကလေးကိုအမြဲတမ်းဖြူစင်အေးများအောင်ထားကဲဒါကြီးသိညချင်လားဟုတ်ကဲ့ကြီးခိုင်းနေကြတော့ကဲတော့ကိုကြီးစရာကြံတို့ထိုင်ကြည့်နေတာခင်ဗျာကြီးရမယ်လို့ပြောလာချူစီရမယ်လို့ပြောလာအဲ့ဒါအကောင်းကြီးတွေးကြတယ်အခုတော့တို့ကရှေ့ဘာများဖြစ်အောင်မလဲဘယ်လိုနေရမလဲဘယ်လိုသာမဟုတ်တာလျှောက်တွေးမဟုတ်တာလျှောက်တော့သိညသိညတော့စားလို့မရအဲ့လိုမပြောဒီလိုမတိုင်းတွေးရောကတွေထနှလုံးရောကတွေထရှေ့ရရောက်တော့မကောင်းမမွေးမရှိတဲ့လုံယောဂါလေမွေးမရှိတဲ့အမလေးသူကအထောက်ပွားရောဂါလေအတဝါတဲ့အသေးရောင်မရှုပ်ဘူးလေသူတို့ပဲဖြစ်လာကြတယ်အဲ့ဒါဘာလို့လဲဖြစ်လာလဲဆိုတော့စိတ်ကလည်းတခါတည်းမဟုတ်တာတွေစိုက်တွေးနေကောင်းတာတစ်ချက်မှမတွေးဘူးမကောင်းတာတွေးလို့ရှိမကောင်းတာဖြစ်ပြီမရှိဘူးလားဘုရားဘယ်လိုစိတ်ပညာနည်းအားဖြင့်မကောင်းတာကိုတွေးလို့ရှိမကောင်းတာဖြစ်ပြီမရှိဘူးလားဟုတ်ပါဘူး။ဒါနဲ့သာသနာနဲ့ဘာသာတရားတော့နဲ့အာရုံပြောလို့ရှိရင်လည်းဒီကမကောင်းတာတွေးရဆိုတော့ကုသိုလ်ကအကုသိုလ်လား။ဟုတ်ပါဘူး။အကုသိုလ်တွေးရင်မကောင်းကျိုးပေးမလား။ကောင်းကျိုးပေးမလား။မကောင်းကျိုးဟုတ်ပြီလား။သိညာတော့မကောင်းတာကိုအာရုံပြုရင်မကောင်းတာဖြစ်တယ်။ကောင်းတာအာရုံပြုကောင်းတာဖြစ်တယ်။ဒါတိလို့။ဒေါသကဒေါသကိုဆွဲယူတယ်မေတ္တာကမေတ္တာကိုဆွဲယူတယ်။ဟုတ်ပြီလား။ကိုယ်ကဒေါသကြီးတဲ့ပုဂ္ဂိုလ်ကကိုယ့်စီပါတာပါလေ။ဟုတ်ပါပြီ။ဘောဓရလာမယ်။ကိုကမေတ္တာဆိုလို့ဒီကိုယ်စီပါလာပါလေ။မေတ္တာပါ။အဲ့ဒါကဘုရားဆွဲတာ။ဟုတ်ပါပြီ။အဲ့ဒါဘာလို့စာလို့ပြည့်လို့ဒီဒေါသဓမာဒီသူ့မကောင်းကျိုးပေးပြီ။ဒေါသဓမာလည်းသူ့မကောင်းကျိုးကိုမေတ္တာကြတော့ကောင်းကျိုးပေးမှာမလားဟုတ်လား။ဒါပဲဘုရားဟောနေတာဒါပဲသူကဖြစ်တယ်။ဟော။အဲ့ဒါကြောင့်မလို့ဘုရားမေတ္တာဒီဘာမှတွေ့မနေနဲ့။ဘုရားရှင်ကိုယ်တော်မြတ်ကြီးဒီဟောဒီလောကဟောဟာတာကိုမပယ်ခြင်းအကျိုးကတရားဟောတော့မလို့ပြီးတော့တရားအထုတဲ့နေရာမှာရှိနေတာကပုဂ္ဂိုလ်တ attva ငါ့ဘာတရားအထုတ်မယ်လောကတော့ဒီလိုပဲမပြောရအောင်လားလူနာနေရာဒီလိုပဲပြောရမယ်ဘယ်သူတရားအထုတ်လဲငါတရားအထုတ်တယ်တကယ်အထုတ်တော့ငါကထုတ်တာကဒီကနန္တရားကသူအထုတ်ကြည့်တာရှုတာကနန္တရားအရှုခံကဘာတရားလဲရုပ်တရားအရှုခံကရုပ်တရားရှုတာကနန္တရားဒီနည်းပြောလို့ဒီရှုတာကလည်းသင်္ခါရအရှုခံကလည်းသင်္ခါရသင်္ခါရတရားကသင်္ခါရတရားကိုရှုနေတယ်နော်ပရမတ္ထနေမှာပရမတ္ထအာရှိကြီးမြောင်ကြီးဒီကြတော့ပုဂ္ဂိုလ်တော်မခေထားအောင်လားခေထားအောင်ဝိပဿနာရှိတဲ့နေရာမှာပုဂ္ဂိုလ်တော်ကိုဆေးပြီးတော့မှလုံနာကိုမြောင်ကြီးကြီးနေတာလေကြီးနေတာကရုပ်နံသင်္ခါရအကြည့်ခံကရုပ်သင်္ခါရကြီးနေတာကနံသင်္ခါရကြီးတာကနံအကြည့်ခံကလည်းနံသင်္ခါရဒီလိုမလားဟုတ်လားနံနဲ့ရုပ်ကိုကြည့်တော့နံသင်္ခါရကရုပ်သင်္ခါရကိုကြည့်ရပေါ့ဟုတ်ပြီလားနံနံကြီးပြန်ကြည့်တော့နံသင်္ခါရကနံသင်္ခါရကိုပြန်ကြည့်တယ်ပေါ့ဩဇိတိနှလုံးကင်ပြီးတော့ရိုက်တော့ဘယ်ဩဇိတိကွဲလဲဒါပေမဲ့ရှုတဲ့နာမည်ကရှုတဲ့နာမည်ကလည်းအရှုကရုပ်သင်္ခါရနှစ်ခုဆုံးတော့ဘယ်သင်္ခါရပြည့်လဲတစ်ခုလုံးပြည့်တာဘူးဘုရားပြောကြလားအနိစ္စဝဒသင်္ခါရသင်္ခါရယုံနာနှစ်ပါးသင်္ခါရသဘောတရားတို့ဒီအနိစ္စဝဒမမြဲဘူးဆိုတော့ရုပ်သင်္ခါရလည်းသင်္ခါရနာမည်ကလည်းသင်္ခါရသူမြဲလားမမြဲဘူးလားဩဘတဝါဒါမီနာဖြစ်တာပြည့်တာတဲ့သဘောရှိတယ်ဒီသင်္ခါရဘာသဘောရှိဖြစ်တာကြတဲ့ဖြစ်တာကိုလည်းမြင်အောင်ကြည့်ကြတာကိုလည်းမြင်အောင်ကြည့်ပေါ့။ဒါကဖြစ်ရစီကရွအောင်ပါလား။ဖြစ်တာကြတာမြင်အောင်ကြည့်ဟုတ်ပြီလား။အခုစိတ်ကဖြစ်ချိန်တိုင်းလည်းဒီကြောင်းများပဲနဲ့ဖြစ်လာပေ။ဖြစ်ချိန်တိုင်းကောင်းတာလည်းမကောင်းတာမဖြစ်ဘူးလားဖြစ်မှာလား။ဖြစ်ပါဗျာ။ဖြစ်ချိန်တိုင်းဖြစ်မယ်။ဖြစ်ဖို့အကြောင်းညွှန်ပြချက်ကိုဖြစ်ဝင်နေတာတော့မရဘူး။မှန်ပါဗျာ
နေရဇာတိစိတ်ချင်းတရားတော့လည်းတားမရခင်မရကောင်းတာမကောင်းတာအကုန်ပြည့်သွားပြီ။မှန်ပါဗျာ။သူ့သဘောတာလေ။သူ့သဘောပါ။အဲဒါလို့ယုံနာတမသင်္ခါရတွေလာမဖြစ်ရမဖြစ်မှမဖြစ်နဲ့ချုံမလား။ကျောက်ပါဘယ်လိုမဖြစ်မချုပ်တဲ့နိဗ္ဗာန်ဒီသာလဲအဲ့ဒါချမ်းသာရကချမ်းသာရကအချမ်းသာဆုံးချမ်းသာကြီးဖြစ်ပါစေတော့တည်းဘုရားမဆုံးသေးဘယ်မှဆုံးလဲမသိဘူးဗာရိယပြည့်စုံဟောတိတံသောဘုညာမင်္ဂလာဘုညာဘာသာသုလဘမှုဘမောတံလူလာဒေဝကံနောမိယပါတိသာရမီယဉ်ကျူးဇာနေသူတော်ရှင်ကုသိုလ်ကြီးအကျဉ်တော်တို့ဤဣရာမုညမင်္ဂလာဗုဒ္ဓဟောကြားတရားဒေသနာများအောက်ပါကိုနာဂံမှတ်သားပြန်ဟောကြား၏။ဘောညာကြည့်ညာဘာမကျိုးကိုအတုရသည်ကုသိုလ်ကောင်းများမင်္ဂလာသည်။ဘောညာပစ္စာမင်းဉ္စံသည်ကိုပြန်ရှင်သူကိုထုတ်ဝင်ညာဘောညာ၏။ဒေသယဥစ္စာနိဒေယအမိယေမုစ္ဆာယကြောင့်ကောင်းရတဲ့သောဗာမင်းဟောသူစင်စစ်မသိဖြစ်ပါစေသတည်း။ဣရာမုညဘာမင်္စဗုဒ္ဓဟောကြားတရားဒေသနာများအောက်ပါကိုနာဂံမှတ်သားပြန်ဟောကြား၏။ပေါ်မြတ်ပြညာဗာမကျိုးကိုအတုရသည်ကုသိုလ်ကောင်းများမင်္ဂလာကုပါဒကိုလေသာဒီဝေကောသဘာဝနေတညာဝေမြာများသာတတ္တဝနာနာမန္တမြတို့သည်သုလဘံသူရှင်လောင်းကြည့်မြော်ကားကောင်းစီတွေ့တကယ်သူပိဋိမေစိတ်မှာထုံရဲ့ဣဒ္ဓာယအတွေ့ထူးလုံးတော်ကြည့်မြူကဗာရောက်နိုင်ကြပါစေကုန်သည်သုလတာကိုကြီးကိုကြီးအလိုမြင်တဲ့ဤသာရှင်ပြောအလုံးများတို့ရောက်ကြကုန်ပြီသမောဒံကိုစိတ်နဲ့များလို့ဤသာမြင်ကြည့်တာကျမောင်းရနိုင်ကြပါစေကုန်သည်ဝါဒနာရံတုလူပြည်ရမကနတ်ပြည်မှာဆက်သွယ်လျက်ထဲ့နေပြမချင်းလုံးမဖြာတိုင်းကဘာတုံအောင်သတ္တဝံမြန်မြန်ပေါက်ပြည်နေဝါမြောင်ဝန္တာပဋ္ဌနာအောင်သုခာရပြုလျက်သာဓုတာအောင်နမိတ်ဖြင့်အဘိဓိကွန်းနိုင်ကြပါစေကုန်သော